အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒီကျွန်တော်နှစ်ယောက်ဝေမျှတဲ့သင်ကြားပေးတဲ့အစီအစဉ်လေးဖြစ်တဲ့ဒီခရီးယံအိမ်တော်เนาะဒီနေ့ဆိုရင်အပိုင်းလေးကိုရောက်ပါပြီ။ကျွန်တော်ဒီနေ့အပိုင်းလေးဝေငါခင်မှာကျွန်တော်ကြိုတင်ပြီးတော့ချိန်ညာလို့ရတဲ့အရာတစ်ခုကတော့နောက်ထပ်တစ်ပတ်မှာအပိုင်းငါကျွန်တော်ဝေငါပြီးသွားရင်เนาะကျွန်တော်တို့ဒီသင်ကန်းစာကိုရန်နာမှာဖြစ်တယ်။ပုံမှန်အဖြစ်တော့ဒီသင်ကန်းစာကကျွန်တော်တို့အနည်းဆုံးပေါ့เนาะအခန်း12ခန်းရှိပါတယ်။ဆိုတော့ခေါင်းစဉ်12ခုပေါ့နော်ခေါင်းစဉ်12ခုနဲ့ကျွန်တော်တို့ဒါဇနီးမောင်နှံတွေကိုပြူစုတယ်တိဆောက်တယ်ကောင်ဆယ်လင်းလုပ်တယ်အကြံပေးတယ်သင်ကြားပေးတယ်ပေါ့နော်ဒီခေါင်းစဉ်12ခုနဲ့အဲ့တော့ကျွန်တော်တို့ဒီ online ကနေသင်ကြားတဲ့အခါမှာတော့အချို့သောခေါင်းစဉ်တွေကဇနီးမောင်နှံနှစ်ယောက်ရဲ့အရှိမပဲမျက်နှာချင်းဆိုင်ပြောပြီးတော့သင်ကြားပေးရမယ့်အရာတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ online မှာသူတင်ဒီသင်ခန်းစာ5ချိန်ဆိုရင်တော်တော်လေးကိုဒါလုံလောက်ပါတယ်ဒီအရာတွေကိုကျွန်တော်တို့တကယ်ပဲလက်တွေ့ကျင့်သုံးမယ်ဆိုရင်တော့အမှန်မှာတာယာပြောရှင်းနေပြီသားဆိုအိမ်တော်တို့ကိုအစာပြိုးနိုင်မှာဖြစ်ပါတယ်။ကြားရတဲ့အရာတစ်ခုကိုနားထောင်ပြီးတော့ခွန်အားရရုံဒါမှမဟုတ်ရင်အတားကောင်းလိုက်တဲ့သင်ခန်းစာလေးပဲဆိုပြီးတော့ဒီလိုပဲမှတ်လိုက်မယ်ဆိုရင်တော့ဘာမှအကျိုးရှိမှာမဟုတ်ပါဘူး။ဆိုတော့ကိုယ်ခံရတဲ့သင်ခန်းစာတွေကနေပြီးတော့ဘယ်လိုပုံစံနဲ့ငါလက်တွေ့လုပ်မလဲ။ဘယ်လိုစကားတွေငါပြောမလဲ။ဘယ်လိုအမူအကျင့်တွေကိုလှုပ်ဆောင်မလဲဆိုတော့ကျွန်တော်ဆုံးဖြတ်ရမှာဖြစ်ပါတယ်။ဒါကြောင့်လည်းဒီနေ့ကျွန်တော်တို့အပိုင်းလေးမှာနော်ခရီးယံအိမ်တော်အပိုင်းလေးမှာကျွန်တော်တို့ပေးထားတဲ့ခေါင်းစဉ်လေးကတော့ဥဒုယာတိတော်ကိုမီဆိုတဲ့အရာလေးကိုအခြေပြုထားတဲ့ဥဒုယာတိအချစ်ကိုမီဆိုတာတော့ကျွန်တော်တို့အိမ်တော်ရေးဆိုတော့အချစ်ဆိုပြီးပြောင်းလိုက်တာပေါ့တကယ်တော့ဆိုလိုချင်တဲ့အရာကတော့ကျွန်တော်တို့ဥဒုယာတိတော်ကိုမီအတိတ်ပဲပါလဲဆိုတော့ပြောင်းလဲနေတဲ့ဒီယာတိဥဒုတွေအတက်အကျနော်ပူချင်းအေးချင်းတွေဟာဘယ်ပေါ်မှာအဓိကမူတည်လဲဆိုရင်တစ်တော်တွေပေါ်မှာဒီနေရာပဲပြောမလို့တစ်ပင်တွေပေါ်မှာမူတည်တယ်တစ်ပင်တွေမရှိတော့ဘူးဆိုရင်ယာတိဥဒုဖောက်ပြန်မှုတွေဖြစ်လာမယ်ဆိုတဲ့အရာကိုဒါတဘာဝနဲ့ပတ်သက်တဲ့အရာအသိပညာရှင်တွေကလေ့လာပြီးသားဖြစ်တယ်ပြောပြီးသားဖြစ်တယ်ကျွန်တော်အားလုံးလည်းသိပါတယ်ဒါကြောင့်မလို့เนาะအခုခေတ်မှာဆိုရင်တက်တော်ပြုံးပြီးတဲ့အရာတွေကိုကျွန်တော်လေ့ထားပြောကာကွယ်တဲ့အရာတွေတွေ့ရတယ်အဲ့တော့ဒီအရာလေးကခရီးယံအိမ်တော်ဇနီးမောင်နဲ့နှစ်ယောက်ကြားထဲမှာဘယ်လိုပုံစံနဲ့များသက်ဆိုင်မှုရှိလဲလို့မေးစရာအကြောင်းရှိပါတယ်ကျွန်တော်တို့မိသားစုအိမ်တော်တစ်ခုအထူးသဖြင့်ဇနီးမောင်နဲ့နှစ်ယောက်ကြားထဲမှာရှိတဲ့ယင်းဒီကျွမ်းဝင်မှုဆက်ဆံရေးဟာသူကယာတိဥရုနဲ့တွားပြီးတော့တူညီတယ်เนาะလေထုပေါ့သူကအေဂျင်ပူချင်းညတာချင်းပြောမယ်ဆိုရင်ဒါဇနီးဆက်ဆံရေးဇနီးမောင်နှံနဲ့အဆင်ပြေတယ်မပြေဘူးဆိုတော့အဲ့ဒီအခြေအနေအဲ့ဒီယာတိဥဒုဟာဘယ်ပေါ်မှာမူတည်လဲဆိုရင်ဒါတစ်ပင်လို့ပြောလို့ရတယ်နော်ဇနီးမောင်နှံနှစ်ယောက်ကြားထဲမှာဘယ်အရာတွေကိုကိုကစိုက်ပျိုးထားလဲနော်ဘလို့အပင်မျိုးကိုရှင်သန်စေလဲနော်ဘလို့အသီးနှံမျိုးကိုနော်ပေါ်ထွက်လာဖို့ရန်အတွက်ဇနီးမောင်နှံနှစ်ယောက်ကြားထဲမှာဘလို့မျိုးစေ့တွေကိုစိုက်ကြတယ်လဲဆိုတော့ဒီရာလေးကိုကျွန်တော်တို့အဓိကထားပြီးပြောမှာဖြစ်တယ်။ဒါအားလုံးသိတဲ့အတိုင်းပဲဘုရားခင်ဆက်ပြီးဖန်ဆင်းတဲ့အချိန်ကလေးက natural law ဆိုတဲ့သဘာဝနဲ့ဆိုင်တဲ့သူကနော်နီးဥပဒေတွေကပေါ်လာပြီးသားဖြစ်တယ်။ဆိုတော့အလင်းကိုဖန်ဆင်းတဲ့အခါမှာအလင်းနဲ့ပတ်သက်တဲ့ဒါအမြန်နှုန်းနော်ဒါကအတန်ထွက်လာတဲ့အခါမှာအတန်နဲ့ပတ်သက်တဲ့ချိန်နှုန်းစသဖြင့်ဒီရာတွေပေါ်မှာဒါ physics ရဲ့ law တွေအများကြီးပေါ်ထွက်လာတယ်။ယူပါပေတာနီးဥပဒေတွေပေါ်ထွက်လာသလိုပဲသူကတစ်ပင်ဆိုတဲ့အရာကိုဘုရားရှင်ကဖန်ဆင်းလိုက်တဲ့အခါမှာနောက်ကဘချမ်းစာကဘလို့ပြောလဲဆိုကပ္ပဦးချမ်းထဲမှာမျိုးစေ့ပါလေသူကနော်ဒါအသစ်ပင်တွေကိုဘုရားရှင်ကဖန်ဆင်းတယ်လို့ပြောတယ်ဆိုတော့အဲ့ဒီသစ်ပင်မှာတတိတတိထဲမှာမှသူနဲ့တူတဲ့မျိုးစေ့သူကပါပြီးသားဖြစ်တယ်အဲ့တော့တရက်ပင်ကနော်ထွက်လာတဲ့တရက်တီးထဲမှာဘာမျိုးစေ့ပါလဲဆိုရင်ဒါတရက်ပင်ရဲ့မျိုးစေ့ပါပြီးသားဖြစ်တယ်ဆိုတော့အဲ့ဒါကိုပြန်ပြီးစိုက်မယ်ဆိုရင်ဘာအပင်မဲပေါက်မယ်ဆိုတရက်ပင်မဲပေါက်မယ်ဘာအသီးပဲသီးမလဲဆိုရင်တရတီပဲတည်မယ်အဲ့တော့စပားစစ်စိုက်ပြီးတော့ကျွန်တော်တို့ကတရတီစားခြင်းလုံးမရဘူးလိမ္မော်ပင်ကိုကျွန်တော်တို့ကစိုက်ပြိုးပြီးတော့နော်ပန်းသီးကိုကျွန်တော်တို့ကစားခြင်းလုံးမရဘူးအဲ့တော့သူ့ရဲ့အမျိုးအစားတူတဲ့အတိုင်းပဲစိုက်ပြိုးတဲ့အတိုင်းပဲသူအပင်ပေါက်လာမယ်ပင်အသီးတွေသီးလာမယ်အဲ့ဒီသီးတွေကမျိုးစစ်ကပြန်ပြီးတော့မျိုးစစ်ပြန်ကြမယ်ပင်တစ်ခါနောက်ထပ်သစ်ပင်ပေါက်ရင်ကလည်းသစ်ုပ်နော်ဒါတစ်တော်အုပ်ကြီးဖြစ်သွားတဲ့သဘောရှိပါတယ်ဒါကြောင့်မလို့အဲ့ဒီတစ်တော်အုပ်တွေပေါ်မူတည်ပြီးတော့ဗောနော်သူကသူရဲ့ပတ်ဝန်းကျင်လေထုကတခါတည်းပြောင်းလဲသွားတယ်။အဲ့တော့ကျွန်တော်တို့လည်းဒီနေ့ကအဓိကအကြောင်းအရာဘာကိုပြောမလဲဆိုရင်မျိုးစေ့စိုက်ခြင်းဆိုအကြောင်းအရာအဓိကထားပြီးပြောမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ခင်မွန်းတယ်တွေကဇနီးတယ်အတွက်ဘာမျိုးစေ့တွေစိုက်လဲ။ဇနီးတယ်ကခင်မွန်းတယ်တွေအတွက်ဘာမျိုးစေ့စိုက်လဲ။သားသမီးတွေအတွက်ဘာမျိုးစေ့စိုက်လဲ။နော်နှစ်ယောက်ကြားထဲမှာရှိတဲ့ relationship တွေပို့ပြီးခိုင်မြဲလာအောင်။တယောက်နဲ့တယောက်ချစ်ချင်ရင်းနှီးမှုပို့ပြီးတော့အကျွမ်းဝင်ခြင်းတဲ့တခါတည်းအရှိကိုသွားနိုင်အောင်။နော်ကျွန်တော်တို့ဘလို့မျိုးစိမ်မျိုးတွေကိုဒီနေ့ကျဲချမလဲဒီအကြောင်းအရာလေးကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်ကျွန်တော်တို့မျိုးစိမ်အကြောင်းကိုမပြောခင်ပါเนาะဒီစံစာလေးကို
ဖတ်ချက်မှာလေဒီကျမ်းစာလေးကတော့မျိုးစင်းနဲ့ပတ်သက်တဲ့ကျမ်းစာလေးဖြစ်ပါတယ်ဆိုတော့ဂလာတိအခန်းကြီး6မှာရှိပါတယ်အငယ်9 8 9ဖြစ်တယ်အလွဲမြူချာနဲ့ဘုရားသခင်သည်မထီမဲ့မြင်ပြခြင်းကိုခံတော်မူလူသည်မျိုးစစ်ကျဲသည့်အတိုင်းအသီးနှံကိုရေရလိမ့်မည်မိမိဇာတိပဂတိ၌မျိုးစစ်ကျဲသောသူသည်ဇာတိပဂတိအဖြစ်ပုတ်ပြတ်ခြင်းအသီးနှံကိုရေရလိမ့်မည်ဝိညာဉ်ပဂတိမျိုးစစ်ကျဲသောသူသည်ဝိညာဉ်ပဂတိအဖြစ်ထာဝရအသက်ရှင်ခြင်းအသီးနှံကိုရေရလိမ့်မည်ငါတို့သည်အာမရော့စိတ်မပြတ်ဘဲကောင်းသောအကျင့်ကိုကျင့်ကြကုန်၏ထိုတို့တည်ကြည်၍ကျင့်လျှင်အချိန်တန်သောကာလ၌အသီးနှံကိုရေရကြလိမ့်မည်ကျွန်တော်ဒီနှုတ်ကပတ်တော်လေးကိုအခြေပြုပြီးတော့ဆက်လက်ပြီးတော့နော်မျိုးစေ့ကြောင်ကိုလေ့လာရအောင်ဟုတ်ပါတယ်ဝိညာဉ်ရေးရာနေရာမနဲ့ပတ်သက်ပြီးတော့ကျွန်တော်နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဘုရားသခင်ပြောပြထားတဲ့နိလန့်တွေရှိပါတယ်ဆိုတော့အဲ့ဒီနိလန့်တွေကိုကျွန်တော်လှုပ်ဆောင်မယ်ဆိုလို့ရှိရင်အသက်တာထဲမှာကောင်းကြီးရှိတယ်လို့ဘုရားသခင်ရဲ့နိလန့်နဲ့တွေ့ဖယ်ပြီးတော့ကျွန်တော်လှုပ်ဆောင်မယ်ဆိုလို့ရှိရင်လည်းမာနနဲ့ဆိုင်တဲ့ဆိုးကျိုးတွေကကျွန်တော်တို့အသက်တာထဲမှာမိသားစုအသက်တာထဲမှာရောက်ရှိလာနိုင်ပါတယ်ဆိုတော့နိယာမလို့ပြောတဲ့အခါမှာဥပမာတစ်ခုကိုပြောရမယ်ဆိုလို့ရှိရင်ငါးထက်တိုက်ပေါ်ကနေပြီးတော့မြေကြီးရဲ့ဆွဲငင်အားမသိလို့ခုံချမယ်ဆိုရင်သူကကြိုးပဲ့ပြီးတော့သူကနာကျင်မှုဆိုတာရှိမှာပဲနိယာမတစ်ခုကိုတိတိမတိတိသူ့ရဲ့အကျိုးတရားမှုဆိုတာတံပြန်မှုဆိုတာအများတန်းရှိတယ်ဒါကြောင့်မလို့ကျမ်းစာထဲမှာလည်းဘာပြောထားသလဲဆိုလို့ရှိရင်ဟောရှိထဲမှာငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းကိုရောက်တယ်ဆိုလိုတဲ့အရာကဒီနေ့ဘုရားသခင်ရဲ့နေဥပဒေသားဘုရားသခင်ပညာကိုကျမတို့သိမယ်ဆိုရင်အတ္တတာထဲမှာဆုံးရှုံးစရာအကြောင်းမရှိဘူးပျက်စီးစရာအကြောင်းမရှိဘူး။ဒါဆိုလို့ရှိရင်ကျမတို့အတ္တတာထဲမှာနေ့ရက်အစံတိုင်းတည်ဆောက်မယ့်အရာကဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ရှုပြီးတော့နှုတ်ကပတ်တော်ကိုနေ့ရက်အစံတိုင်းမှာလိုက်လျှောက်အသက်ရှင်နေဖို့ပဲဖြစ်ပါတယ်။အဲ့တော့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျမတို့နေ့စဉ်အတ္တတာထဲမှာရှောက်လန်းတဲ့အခါမှာရွေးချယ်စရာတွေအများကြီးရှိတယ်။ခုနဆရာလည်းပြောသွားတယ်။ကောင်းသောမျိုးစေ့ကိုကျဲချမလားဒါမှမဟုတ်ဆိုးတဲ့မျိုးစေ့တွေကိုကျဲချမလားဆိုလိုတဲ့အရာကဘုရားသခင်ရဲ့ဤဥပဒေသားနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာနဲ့ဆိုင်တဲ့အရာတွေကိုကျွန်တော်တို့ကျဲချမလားဒါမှမဟုတ်ကိုယ့်ရဲ့စိတ်သဘောအလိုတိုင်းမကောင်းတဲ့မျိုးစေ့တွေကိုကျဲချမလားဆိုတဲ့အရာကတိတ်အရေးကြီးပါတယ်အဲ့တော့ဘုရားသခင်ကတော့ပြောထားပြီးသားဖြစ်တဲ့ကိုစိုက်တဲ့အတိုင်းကိုရဲရမယ်ကိုယ့်ရဲ့တတ်တာထဲမှာဘယ်အရာကိုစားသုံးခြင်းလဲကိုစားသုံးခြင်းတဲ့အရာကိုကိုကအယုံဆုံးကျဲချထက်ပွင့်တွေလိုအပ်တယ်အဲ့တော့ကျဲချတဲ့အခါမှာ3မျိုး3နည်းနဲ့ကျဲချလို့ရပါတယ်ပထမတစ်ခုကဘာလဲဆိုရင်ကိုယ့်ရဲ့စကားအားဖြင့်ကောင်းသောမျိုးစေ့ကိုကျဲချပါပြန်ပြောကြပါတယ်တင့်ရဲ့နှုတ်ရှာပစက်တွေကထွက်လာတဲ့ကောင်းသောစကားတွေအားဖြင့်တင်အနာဂတ်မှာကောင်းသောအသီးနှံကိုရိတ်သိမ်းနိုင်ဖို့ရန်အတွက်စတင်ပြီးတော့ကျဲချပြင်ဆင်ပါလို့ကျွန်မပြောချင်ပါတယ်ဒုတိယတစ်ချက်ကတော့ attitude ဖြစ်ပါတယ် attitude ဆိုတာကကိုယ့်ရဲ့စိတ်နေသဘောထားအဲ့တော့ကိုယ်အနေနဲ့နေ့ရက်အစဉ်တိုင်းမှာပျော်ရွှင်နေတဲ့စိတ်နေသဘောထားကိုရွေးချယ်မလားဒါမှမဟုတ်အမြဲတမ်းဒေါသထွက်ပြီးတော့ဝမ်းနည်းတဲ့စိတ်နေသဘောထားကြီးကိုရွေးချယ်မလားဒီစိတ်နေသဘောထားကလွတ်လပ်စွာရွေးချယ်နိုင်ဖို့ ਨੇ ဘုရားသခင်ကပြင်ဆင်ပေးထားပါတယ်ဒါကြောင့်မလို့ဝမ်းမြောက်စေတဲ့စိတ်နေသဘောထားရှင်လန်းစေတဲ့စိတ်နေသဘောထားအကောင်းမြင်တတ်တဲ့စိတ်နေသဘောထားမျိုးကိုရွေးချယ်ပြီးတော့ကောင်းသောမျိုးစေ့ကိုကျဲချကြည့်ပါကိုကိုရိုင်းကအဲ့ဒီစိတ်နေသဘောထားလှပခြင်းကိုရွေးချယ်တတ်တယ်ဆိုရင်ကိုယ့်ရဲ့သားသမီးတွေကိုနဲ့ဆိုင်တဲ့ပတ်ဝန်းကျင်အားလုံးကကိုနဲ့တွေ့ဆုံတဲ့အခါတိုင်းမှာအဲ့ဒီအရာလေးကိုရွေးချယ်လာတယ်ဆိုတဲ့အရာကိုလည်းသင်မြင်တွေ့ရမှာဖြစ်တယ်။နောက်ထပ်တတိယတစ်ချက်အရေးကြီးတဲ့အရာကဘာလဲဆိုတော့ action actions ရဲ့အရာကကိုယ့်ရဲ့အပြုအမူဖြစ်တယ်။ဆိုတော့ကိုယ့်ရဲ့အပြုအမူကကောင်းသောအရာဆိုလို့ရှိရင်ကျင်နာတတ်တယ်နုညံ့သိမ်မွေ့တယ်ချိုတာတယ်เนาะဒါမှမဟုတ်သူတစ်ပါးအတွက်ပဲအမြဲတမ်းစဉ်းစားပေးနေတဲ့action ဖြစ်နေသလားပေါ့เนาะအဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့သင်သိရမယ့်အရာတစ်ခုကသင်ရဲ့အတ္တတဲမှာလည်းအဲ့ဒီတနာကျင်နာခြင်းဆိုရအသီးနှံအောင်ပြန်စားရမှာမဟုတ်ဘူးကြမ်းကြုတ်ခြင်းဖြစ်နေကြမ်းကြုတ်ခြင်းဆိုရအသီးနှံပြန်ပြီးတော့ရမှာဖြစ်တယ်ဆိုပါစို့သင်ရဲ့ဇနီးတဲ့သင်ကခဏခဏရိုက်နေတယ်ခဏခဏပြစ်တင်နေတယ်ခဏခဏဆဲဆိုနေတယ်ဆိုရင်တင့်ဇနီးတွေစီကပြန်ရမယ့်အရာကလည်းပြန်လဲပြီးတော့လက်ချေပါတဲ့တုံ့ပြန်ခြင်းတွေဖြစ်သွားနိုင်တယ်ဆဲဆိုခြင်းတွေဖြစ်လာနိုင်တယ်ဆိုတော့အမြဲတမ်းနားလည်ရမယ့်အရာတခုကလက်ခုပ်ဆိုတာနှစ်ဖက်တီးမှပဲမိပါတယ်ဂျိတ်ဆိုတဲ့အရာကလည်းနှစ်ခုစလုံးကကောက်နေတဲ့အတွက်ကြောင့်မလို့ချိန်လို့ရတာဖြစ်တယ်အကယ်၍လက်ခုပ်မှာတော့မှနှစ်ဖက်တီးပွင့်အတွက်အတန်မမီခြင်းဘူးဆိုရင်တစ်ဖက်ကရှောင်လိုက်တယ်ဆိုရင်ဘယ်တော့မှအတန်ထွက်လာမှာမဟုတ်ပါဘူး။ဒါကြောင့်မို့သင်နားလည်မယ့်အရာတစ်ခုကတစ်ဖက်ကဘလောက်ပဲကြမ်းကြုတ်နေပါစေဘလောက်ပဲဆဲရီးတိုင်းထွာခြင်းပြုနေပါစေသူ့ရဲ့အပြုအမူနဲ့သူ့ရဲ့အပြောဆိုတွေမမှန်ပါစေ။သင်ကိုယ်တိုင်က
Dini payah nak kebetulan itu alah biro. Kang do muzi rugu ngaji rugu mesuwe sompiya chenye. Ten tetarai maten layshau mesuroshen. Cuma biopya jemar. Ten ha, dekai gu kang do muzi gu cecah itu pihbi tepat dah piang lebu yang tu. Ten sah ten ni mesuwe ya gu. Ten arali gu teriya zicen. Dalam ni ya sendai ma. Kang do muzi nak kebetulan signe ni ya mari gu. Ngan ni ya sendai ma lusau mesuwe sompiya cakgu. Cuma cha zicen ni eri tegan ni biro. Jadi lama lapa biro, dekai mui cai ni ada aji gu, demian tu yang macam je, ati nanggu, dek sah tu yang macam je pare. Kek hobi, no, jono di ni, no, yang macam je jono ini ni sekarang pion me, no, so ni mian ni ajar ni marga, kerana kita sah macam dah ni, ayat sen, no jono, sekarang cede, pion biro sekarang ni ajar ni, no dek gua lo, dah yang macam je, no, yang sign ni cede bo, ayat sen nak kare. ไอ้ยาใครจะเนาะแล้วดีเชียร์ไปเลยที่สกุลนี้มันก็เราส่วนอะไรมีว่าตัวเชนี่เด็ดตัวอะไรอย่างนี้ชีดเอาบ่เนาะแล้วมีว่าอย่างนี้เนี่ยเป็นแต่เป็นจังหวะเปลี่ยนเชื่อมเลยส่วนอะไรอย่างนี้เลยทีนี้จังหวะเนาะนึกว่าเราเนี่ยดูลีลาอย่างเราเชื่อมาส่วนส่วนเปลี่ยนเกลี่ยอย่างนี้ก็เราถ้ามีวุ้นเส้นจะจังหวะเปลี่ยนตัวอะไรเช่นเนาะสำหรับเปลี่ยนไปเราเนี่ยชมเลยส่วนตัว words ส่วนสกุลนี้นึกว่า attitudeนึกว่าเราเนาะ Di hari alung ga, tu ni awak jahre ma, awak jahre ka jiwa mahu, mima ka jiwa mahu, tapi ni tapi apa ni? Tu ka, tu music ni sah ni jahre, cede. So lo di tau music lo ga, tu ka source mana, nak kuzi ani lah, cede. Di tau music ga, elok, then belau sekalau me tau tau, iloga macam lo belajar me, tu ayam ni nak kuwe si, no, source lo belajar kama, ayam ni lo belajar cede. Elok season lah ayam ni ka, nak kuwe si, ay nak kuwe ka, tak kuwe mo, tak kuzi ani tu ka, tua lah. So, tim jual sekarang ha, pihak kene sekarang tua lari sekarang, deh bila pihak kene signe ya lah, pihak kene luar kene signe ya lah, pihak kene ni dah dah sekarang lom nyuri lah. So, elu sekarang lom nyuri kalau ni dah bar, no, nahlai jen bar. So, tu a ti saucian si lah lepo. Tapi me sekarang sekarang lari sekarang lom ni kalau tu a ti saucian masih, tu a pihok pihok masih de. Johan kan jadi seingat semalai si bida apa de, no, tak kos raga, kos jen tak jen pihok si jen alari, dah sekarang ni dah bob si de. Tapi me dua tahun cipta, pihak kan, isu kereta sih ka, season lalu ya kalau, jono logo, atte lu yom ya muka, tu atte ne pi song sih buian lara cipta. Dah jauh, ni pihak kan sih ka season lalu musiri, no, pihak kan pi musiri, bo, dari ko jono logo aje ni, yang ni dia jauh jahre ma, sekalau apa itu logo, amu je ni apa itu logo, letui caca, piu mu je apa itu logo, sai piu lara kama, no jono logo, ko sai piu ni musa dari me pi ambil, ye deh ya ma cipta. Dah jauh jono logo. Saya beli ini pada dari jalan yang itu sah biru jauh jenah puno. Kami jono ini nak bayar malo di lima hari aku jalan kerana aku sah pilih jauh yang lain pada biru jono belum bosan yang pilih yang kaum lain soal jalan itu le. Nengai jam berjam. Elok yang itu, tapi saya beli ini pada biru yang soal ini. Yang itu saya beli yang niaga balai. Tahu le ti bolu balai. Lepas jono jono dia sekarang lawan ni kah lirah mah. No jauh dalam yang mahal. Jono ni amu je ni kah lulu angui piang dalam mahal. Tukar bahasa tu music jauh. Bermacam. Yuze cara ni agak begini aje, soi, na lawan apa je deh, aduan ni mah tu jauh tu aja. So, daga Yesus Kristus, no, mesti kan Yesus tau mah, tu ka di Yuze cerai ni pada biro, pihak ke nengen doh, so belum Yuze cerai doh tu ni tu deh, sabiro tu biore kama, no, lekwe canggu biore, tham Yuze cara ni agak biore, Yuze suah balai suah le biore, so jono cerai deh kama, Yuze kalau, na pertama uzo selain lima soi dah, no kubai doh cerai lo tu ka, tiap Yuze cerai lo biora, oh, soi ni dah tiap Yuze lo biore bisu kerja. Nampak tak kita terlalu sekarang ini kita awi. Kita dah soal ini juga, ni juga jual ekhama juga, no? Tapi lembih macam ni, cawbor ni macam ni, tengah suri jahre macam ni. Satu ni, ni muka ni juga jual. So ini muka ni juga jual ini ekhama. Tuh, bahagia udah jual ni, so Yesus Kristus. Nalau dah suri, di ni juga udah jual apa ni? Tapi nalau dah macam ni, no? Nalau dah kita ketam biru, no? Kita orang makan yang lain je. Satu ni macam muka, bahagia juga jual. Nalau dah juga jual. Tapi jauh, jono jual ini sekarang nalau nalau ha. เราทำอเมริกาแต่ส่งทุกข์ด้วยอย่างเสียรู้ไรเดียร์คือฮะก็ยังสนิทเด็กเข้มงวดในแต่ด่าเรามาตัวด้วยอันนั้นใช้ส่งด้วยนั่นลงด่าเรามาเนี่ยจ้าด่าเรื่อยส่วนจนน่าเลวลุ่ยแกยังอะไรก็เนาะมิวสิกก็จ้าด่าไปด้วยอันนี้สวยด่าเรื่อยส่วนเนาะตัวก็เป็นเบาไปด้วยดีดีไปชิลเลยแล้วสามีก็มิวสิกมาเจอกันเลยก็จนเราก็บลูมิวสิกมีกูเจมเลยส่วนอย่างก็ได้ไปด้วยเยี่ยจีเลยแล้วกูมิวสิกเจอไรเดียร์ข้ามา เนาะจนรู้เช็ดต้องเช็ดชีวะดีนั่นลงน้ำยีบเอาจ้าด้าไปส่วนประมาณเช้าก็บาลเลยส่วนแล้วตัวก็มิวสิกแต่บอดี้ก็เช่นจ้าไปด้วยมาตัวก็เป็นเบาหลาร์ไปเลยเนาะอธิบดีหลาร์ไปเลย
ဘယ်လေသမားကမှတခါလေမျိုးစစ်ကျဲပြီးတော့နောက်တည့်ရမှာအတိလာဆွတ်တယ်ဆိုတာမရှိပါဘူးအချိန်တစ်ခုစောင့်နေအဲ့အချိန်တော့တွေမှာသူကပြုစုမယ်နော်ဆက်ပြီးတော့ natural လောက်တာပေါ့ဒီမျိုးစစ်ကိုဆက်ပြီးတော့ပြုစုသွားမယ်နော်တောင်းအားပေးမယ်ရာဒီမျိုးစစ်ရှင်သန်ဖို့ရတဲ့အားကောင်းစေမယ်မြေဩဇာတွေကိုသူကထဲ့မယ်နော်စသဖြင့်သူကပြုစုသွားတဲ့အခါမှာအချိန်ကာလတစ်ခုကိုရောက်တဲ့အခါမှာအတိနံကိုသူကသိရတာဖြစ်တယ်ဒီသဘောပါပဲကျွန်တော်တို့ရဲ့နော်ကျွန်တော်တို့ဒီအားလုံးရဲ့အသက်တာထဲမှာနော်စကားတစ်ခုကိုပြောမိပြီဆိုရင်နော်အမှုရာတစ်ခုကိုအမှုချင်းတစ်ခုကိုပြုမိပြီဆိုရင်အဲ့ဒါကနော်ချက်ချင်းလက်ငင်းတုံ့ပြန်မှုတချို့လဲဒါလက်တွေမှာကြုံကောင်းကြုံရနိုင်ပေမဲ့သူ့ရဲ့အစပေါင်းများစွာသောအသီးနှံတွေကတော့အချိန်တစ်ခုရောက်ရင်ပြန်ရိပ်ရတယ်။ဒါကြောင့်ဒုတိယတစ်ချက်ကနော်စိုက်ပျိုးခြင်းနဲ့ပတ်သက်တဲ့ဒုတိယတစ်ချက်ကပါလဲဆိုရင်ပြန်ရိပ်သိမ်းရရင်ကိုစိုက်ပျိုးတာထက်အစပေါင်းများစွာကိုပြန်ရိပ်ရပါတယ်။ဒါဒုတိယတစ်ချက်ဖြစ်တယ်ဒါကြောင့်သင်ကပထမစကားတခွန်းလောက်နဲ့ပဲမျိုးစေ့ချလိုက်တာเนาะမကောင်းတဲ့စကားတခွန်းပေါ့ပြန်လဲရိတ်လဲရိတ်ရအောင်တခါလဲเนาะအသီးနှံပေါင်းကြောင့်များစွာမကောင်းတော့အသီးအားလုံးကိုပြန်ပြီးတော့ကိုယ့်ရဲ့ခင်မွန်းတယ်ဒါမှမဟုတ်ဇနီးတယ်စီကနေအပြန်အလှန်ရိတ်သိမ်းရတာဒါကြောင့်တခါဒီမှာကိုကကိုယ့်ဇနီးတယ်ကိုယ့်ခင်မွန်းတယ်ကိုအပြစ်ပုံချခြင်းလို့မရဘူးเนาะကိုစိုက်ပြိုးခဲ့တဲ့မျိုးစေ့ကရှိခဲ့တာကိုကိုတော်မှမေ့သွားပြီဒါပေမဲ့သူကအချိန်တန်တဲ့ခါကျတော့အသီးသီးလာတဲ့သဘောရှိတယ်ဒါကြောင့်ဒီစိုက်ပြိုးခြင်းနဲ့ပတ်သက်တဲ့တတိယအချက်မှာဆိုတော့လည်းကျွန်တော်ပြောတဲ့အထဲမှာပါသွားပြီ။သူကမျိုးစေ့ရဲ့ပုံစံတူအတိုင်းပဲအသီးနှံထွက်လာမယ်။ကိုကကိုယ့်ရဲ့ဇနီးတဲ့ရဲ့အသက်တာထဲမှာမကောင်းတဲ့မျိုးစေ့ကိုချပြီးတော့ကောင်းတဲ့အရာတွေပဲကိုယ့်ဇနီးတဲ့စီကနေငါပေါ်လာလိမ့်မယ်လို့မျှော်လင့်နေလို့မရသလိုပဲဇနီးတဲ့ကလည်းဒီတိုင်းပဲ။ကိုခင်မိုးတဲ့နဲ့ပတ်သက်ပြီးကိုကတခါတည်းသူ့ကိုပြစ်တင်ထားတယ်။မလေးမစားပြောထားတယ်ဝေဖန်ထားတယ်။အဲပြန်ပြီးတော့လိုချင်တဲ့အရာကိုကိုချစ်တဲ့အရာကိုကိုယူရတဲ့အရာငါဘယ်တော့မှရမှာမဟုတ်ပါဘူး။နော်အဲ့တော့ကျွန်တော်သဘောပေါက်ရမယ်ကျွန်တော်တို့စိုက်ပြိုးတဲ့မျိုးစစ်အမျိုးအစားကပါလေဒါကြောင့်မလို့ဆောဆောဆရာမပြောသွားတယ်နော်မျိုးစစ်၃မျိုးကိုဒီကောင်းကောင်းသဘောပေါက်ဖို့လိုတယ်ကဲချိုးတော်သူတွေနှုတ်ကပတ်တော်တွေပါခဏထားလိုက်အောင်ကောင်းသောမျိုးစစ်ဒီလိုလေးပဲပြောရအောင်နော်နှုတ်ကပတ်တော်အာဒါကနှုတ်ကျွန်တော်နှုတ်ကပတ်တော်ကျမနှုတ်ကပတ်တော်တိတ်မသိဘူးဆိုတာတွေကအစင်ကြေးပေးစရာအကြောင်းရှိတယ်အဲ့တော့ကျွန်တော်ပြောလေးပဲပြောမယ်နော်ကိုယ်ဇနီးတဲ့နှစ်သက်မဲ့စကလုံးမျိုးတွေသင်ပြောသလားကိုယ်ခင်မွန်းတဲ့နော်နှစ်သက်သွားစီမဲ့စကလုံးမျိုးတွေကိုသင်ပြောသလားဒါဆိုရင်တော့သူကကောင်းတဲ့မျိုးစေ့ကိုချလိုက်တာဖြစ်တယ်။အဲ့တော့ကျွန်တော်နှုတ်ကပတ်တော်ကျမ်းစာကိုနော်အေဖက်ကိုလည်းဖတ်လိုက်တဲ့အခါမှာခရစ်တော်နဲ့ဒါအသင်းတော်ရဲ့ကြားထဲမှာပုံပမာပြုတ်ပြီးတော့ဇနီးနဲ့ဇနီးမောင်နဲ့နှစ်ယောက်ကိုပေါ့နော်။သုံးသင်ထားတဲ့အရာတစ်ခုကပါလဲဆိုတော့ဇနီးတွေကိုသူကပြောလဲဆိုတော့ခင်မိုးတွေကိုယူသေးခြင်းရှိပါတဲ့။ခင်မိုးတွေကိုကြတော့သူကဇနီးတွေကိုချစ်ပါတဲ့။ဆိုတော့အဲ့ဒါတွေကသူကမျိုးစေ့ကိုပြောနေတာဖြစ်တယ်။ဆိုယူသေးလေးစားတဲ့စကားကိုကိုယ့်ရဲ့ခင်မွန်းတဲ့ကိုပြောလိုက်ချင်းဟာကိုယ့်ခင်မွန်းတဲ့ရဲ့အတွင်းနှလုံးသားထဲမှာသူကမျိုးစေ့လေးကျဲလိုက်တာဖြစ်တယ်ကောင်းတဲ့မျိုးစေ့အဲ့လိုပဲခင်မွန်းတဲ့ကဇနီးတဲ့ကိုချစ်တဲ့အမှုရာလေးတော့မဟုတ်စကလုံးလေးနဲ့တခါယူရလိုက်တာမျိုးလေးဟာဇနီးတဲ့ရဲ့အတွင်းနှလုံးသားထဲမှာကောင်းသောမျိုးစေ့ကိုကျဲလိုက်ချင်းဖြစ်တော့ကြောင်းမလို့ဆိုအချိန်တစ်ခုရောက်လာတဲ့အခါမှာကောင်းတဲ့ຢာလေးကိုပြန်ပြီးရိတ်ရမယ်မှန်ပါတယ်ကျမတို့ရဲ့အသက်တာထဲမှာဒီနှလုံးသားမျိုးကိုပြင်ဆင်တက်ခြင်းကတိတ်ပြီးတော့အရေးကြီးပါတယ်ကျွန်တော်တို့အသက်တာထဲမှာကောင်းသောမြေဖြစ်မှပဲတစ်ဖက်ကကောင်းသောမျိုးစေ့လာတဲ့အခါမှာအသင့်ခံယူနိုင်ပြီးတော့ဒီမျိုးစေ့ဟာရှင်သန်နိုင်မှာဖြစ်တယ်။ဒါဆိုလို့ရှိရင်လင်မယားနှစ်ယောက်စလုံးမှာတစ်ဖက်ကနေပြီးတော့တစ်ဖက်လူကိုကောင်းသောမျိုးစေ့ကျဲချတဲ့အခါမှာအဲ့မျိုးစေ့ကိုအမိအယနော်တကယ်ကိုလက်ခံနိုင်တဲ့နှလုံးသားမြေကြီးဖြစ်ပေါ်ရန်အတွက်အရင်ဦးဆုံးကိုယ့်ရဲ့နှလုံးသားကိုအရင်ပြင်ဆင်ရမှာဖြစ်တယ်။တစ်ဖက်သားကိုတွားပြီးတော့ကောင်းသောမျိုးစေ့ကိုမကျဲခင်ကိုယ့်စီမှာအရင်ဦးဆုံးမျိုးစေ့ကြပြီးတော့ဒီနှလုံးသားမြေဟာတကယ်ကိုကောင်းစားနေခွင့်နဲ့အရေးကြီးပါတယ်။ဆိုလိုတဲ့အဓိပ္ပာယ်ကတဲ့နှလုံးသားမြေကောင်းစားခွင့်အတွက်သင်ပြင်ဆင်ရတော့မယ်။ဒါဆိုဘလို့ပြင်ဆင်မလဲ။သင်လို့ရမယ့်အရာကဆူတောင်းခြင်းနဲ့ကိုယ့်ရဲ့နှလုံးသားကိုကိုချိုးဖဲ့ရမှာဖြစ်တယ်။နှုတ်ကပတ်တော်အားဖြင့်ကိုယ့်နှလုံးသားမြေပျော့ပြောင်းသွားဖို့ရန်အတွက်အရင်ဦးဆုံးပြင်ဆင်ရမှာဖြစ်တယ်။နေ့ရက်အစဉ်တိုင်းမှာဖယားသခင်နဲ့ကိုယ့်ရဲ့နှလုံးသားမြေဟာတွာလာခြင်းမရှိဘူးဆိုလို့ရှိရင်ဒီနှလုံးသားမြေဟာခတ်ထံပြီးတော့ကောင်းသောမျိုးစေ့ကြတဲ့အခါမှာအပင်ပေါက်နိုင်တဲ့မြေကြီးဖြစ်လာမှာမဟုတ်ပါဘူး။ဒါကြောင့်မလို့ပြင်ဆင်မှာဒါမှမဟုတ်သင်ရဲ့ဇနီးတဲ့သင်ရဲ့ခင်မွန်းတဲ့သင်ရဲ့သားသမီးတဲရောက်ထဲထဲမှာသူတို့ရဲ့နှလုံးသားမြေမကောင်းဘူးလို့တင့်အနေနဲ့ခံစားရတယ်ဆိုရင်သင်လော့မယ့်အရာကသူတို့အတွက်ဝန်တာထားပြီးတော့ကိုစားပြုတော့စတင်ပြီးတော့ဆူတောင်းပေးရမှာဖြစ်တယ်။ကျမပြောပြမယ်ဒီနေ့ဆူတောင်းခြင်းကလူတယောက်ရဲ့နှလုံးသားပြောင်းလဲဖို့ရန်အတွက်အဓိကတော့ချက်ဖြစ်တယ်။တင့်ရဲ့စကားတင့်ရဲ့เนาะတင့်ရဲ့ action တင့်ရဲ့ attitude တွေအားလုံးကမှန်ပါတယ်တစ်ဖက်လူကိုနှစ်သိမ့်ပေးတဲ့အရာအဲဝမ်းမြောက်သွားစေတဲ့အရာဖြစ်နိုင်ဖြစ်စေနိုင်ပေမဲ့တကယ်တမ်းအဲ့နှလုံးသားကိုပြောင်းလဲပေးနိုင်တဲ့သူကဘုရားရှင်ပဲဖြစ်တယ်။ဒါကြောင့်မလို့ကျမအားပေးခြင်းနဲ့ကိုယ့်ရဲ့တစ်ဖက်သော
ลูดิเอาเย่นั่งลงตามีเปียวเปียงลาบุยเด็ดที่นี่อาสาเด็กเราพยายามเชื่อมาสุดดาวมาเอริสุดดาวเช่นเทกันนี่เราเก้าดาวมีสุดอยากกูเต็มเนียบีเด็ดน่าไปมาเก้าดาวมิวสิกกูเต็มเจ้าชาถ้าสมมติเช่นเต็มเจ้าชาเลยเดียมิวสิกเดียบเรามาเล่าให้แต่มาเพียตัวบ่ถ้าจำรู้จะมาอาบีจะมาเลยที่นี่อาสาเราจะมาลงจุดเดียวเช่นไรเราไม่อยากก้าก็นั่งลงตามีกูกูเปลี่ยนเส้นเนี่ยเปลี่ยนแต่พม่าชีเดนั่งลงตามีนุ่งเนียบเปียวเปียงลาบุยเด็ดเนี่
နေ့ရက်စင်တိုင်းမှာကိုလှုပ်ဆောင်တဲ့အပြုမူကနော်ကိုရဲ့အပြောအဆိုကကိုရဲ့ attitude လို့ခေါ်တဲ့စိတ်နေသဘောထားတွေကမမှန်ခဲ့တဲ့အတွက်ကြောင့်မလို့မကောင်းတဲ့မျိုးစေ့ကိုနေ့ရက်အစဉ်တိုင်းချခဲ့တဲ့အတွက်ကြောင့်မလို့ဆိုပါစို့တင့်အနေနဲ့အခုတော့ဒီသင်ငန်းစာတွေအားဖြင့်နော်ကိုရဲ့အမှားတွေကိုတင်မြင်လာရပြီဆိုရင်တစ်တစ်ချက်တင်သိရမယ့်အရာကယူကျုံးမရမဖြစ်ပါနဲ့ဟာငါကတော့ကောင်းသောမျိုးစေ့ကိုတခါမှမကျဲချခဲ့မိဘူးဒါဆိုရင်ငါဆိုးတဲ့အသီးနှံတွေကိုပဲငါဘဝအတ္တတာထဲမှာအနာဂတ်ထဲမှာရိပ်ရတော့မှလားဆိုပြီးတော့ဟိုငိုကြွေးပြီးတော့ယူကျုံးမရဖြစ်တာမျိုးကျွန်မမဖြစ်စေချင်ဘူးဒီနေ့ဘုရားခင်ကယူကျုံးမရဖြစ်နေတဲ့အတ္တတာမျိုးကိုဘုရားမပေးဘူးစိတ်တဘောမျိုးကိုဘုရားမပေးဘူးဘုရားပေးတဲ့အရာကကိုယ့်အပြစ်တွေကိုပြန်မြင်ပြီးတော့နောင်တရတဲ့စိတ်တဘောကိုပဲဘုရားရှင်ကပေးတယ်ဆိုလိုတဲ့အရာကဒီနေ့မာနကပေးလာမဲ့ယူကျုံးမရဖြစ်ခြင်းကိုကိုကိုအပြစ်တင်ခြင်းဝန်းနေပြီးတော့အမြဲတမ်းငါတော်ပါပြီကွာဒီအိမ်အောင်ထဲမှာငါဟာအသုံးမချတဲ့သူလို့ကိုကိုကိုခံယူထားတဲ့သူတယောက်မဖြစ်စေဖို့နဲ့တိတ်အရေးကြီးပါတယ်အဲ့ဒီအရာဝင်လာပြီဆိုရင်တော့တင်ပါပဲလှုပ်လို့တဲ့ရဲ့အတ္တတာထဲမှာဆုံးရှုံးခြင်းနဲ့ဆိုင်တဲ့အရာကိုမြင်တွေ့သွားနိုင်တဲ့အတွက်ကြောင့်မလို့ဒီအချက်လေးကိုကျွန်မသတိပေးနေခြင်းဖြစ်တယ်။ဒါကြောင့်မလို့ယုံကြည်သူများအကယ်၍တဲ့အနေနဲ့မကောင်းသောမျိုးစေ့ကိုကျဲချမိလို့ကို့အမှားကိုကို့တိပြီးတော့ကို့အဖြစ်ကိုကို့တိပြီးတော့နောင်တရမယ်ဆိုရင်တော့ဒီနေ့တဲ့အတွက်ဘုရားခင်ဂျေဇုတော်ရှိပါတယ်။ဆိုတော့နောင်တရခြင်းဆိုတဲ့အရာကလည်း changing mindset ဆိုလိုတဲ့အရာကငါဘယ်တော့မှဒီလိုပြန်မလုပ်တော့ဘူးဆိုရယ်အတွေးခေါ်မျိုးဒီလိုပြန်မပြောတော့ဘူးဒီလိုငါအပြုတ်မှုမျိုးမပြုတ်မှုတော့ဘူးဆိုရယ်အတွေးအခေါ်ကြီးကိုပြောင်းလိုက်တဲ့အရာမျိုးကိုပြောခြင်းဖြစ်တယ်ဒါကြောင့်မလို့နောင်တရခြင်းရှိလာပြီဆိုလို့ရှိရင်တော့သင်အရင်တုန်းကကြဲချခဲ့တဲ့မကောင်းသောအပင်တွေအားလုံးကိုပြန်ပြီးတော့တတ်နိုင်တဲ့တော့ချက်လည်းဖြစ်တယ်နောင်တရခြင်းဟာမကောင်းသောမျိုးစေ့တွေအားလုံးကိုပြန်လည်ပြီးတော့ခြေဖြတ်နိုင်တဲ့အကောင်းဆုံးသောမြေဩဇာလည်းဖြစ်တဲ့အကောင်းဆုံးသောလက်နက်တစ်ခုလည်းဖြစ်တဲ့အတွက်ကြောင့်မလို့တင့်အနေနဲ့ဒီနောင်တရခြင်းကိုဒီဘုရားသခင်ထံတိုးဝင်ခြင်းကိုတင်ပြန်လည်စတင်ပြီးတော့ဒီနေ့ဘုရားရဲ့မျက်မှောက်တော်ထဲမှာတင့်အတ္တကိုစက္ကန့်အနှံ့မယ်ဆိုလို့ရှိရင်လှပတဲ့ကောင်းသောမျိုးစေ့နဲ့တင့်အတ္တထဲမှာကြီးပွားတိုးတက်ခြင်းရှိလာမှာဖြစ်ပါတယ်လို့နော်ကဲအခုကျွန်တော်တို့နော်ရံဖြစ်တဲ့ကိစ္စလေးတွေပေါ်မှာနော်စကားများတဲ့အရာတွေပုံမှာအဆင်မပြေတဲ့အရာတွေပုံမှာဘလို့မျိုးနှုတ်ကပတ်တော်နဲ့အညီတုံ့ပြန်နိုင်မလဲဆိုတဲ့အရာလေးကိုကျွန်တော်တို့ကနည်းနည်းဆွေးနွေးရအောင်ဟုတ်ပြီနော်ကျွန်တော်တို့ရဲ့အတွေ့အကြုံရေချို့လဲဝေမျှခြင်းနဲ့အထူးသဖြင့်ကျွန်တော်တို့နော်ဇနီးမောင်နဲ့တော်မင်းမျိုးကောင်ဆယ်လောက်တဲ့အခါမှာကျွန်တော်ကြားရတဲ့ဇလန်းတွေရှိတယ်ဆိုတော့ဒီအရာတွေကနေပြီးတော့ကျွန်တော်သင်ခန်းစာတွေပေါ့နော်နောက်ပြည်လည်သွားတဲ့အရာတွေအများကြီးရှိတယ်ဒါကြောင့်ဘလို့ပုံစံနဲ့ကျွန်တော်တို့အရင်တော့သူတစ်ပါးတွေဂျုံခဲ့တဲ့အတွေ့အကြုံတွေကနေပြီးတော့သင်ယူနိုင်မလဲဆိုတဲ့အရာလေးကိုကျွန်တော်အတွေ့အကြုံလေးကိုလဲဝေမျှပါမယ်အဲ့တော့ကျွန်တော်တို့ပုံမှန်အားဖြင့်တော့ပေါ့เนาะဒါရံဖြစ်ပြီးဆိုမှတော့เนาะနှုတ်ကပတ်တော်လေးမလွယ်တော့ဘူးလေเนาะဘယ်နာနှုတ်ကပတ်ကျန်းသာလှန်ချိန်လည်းမရှိတော့စဉ်ကျင်စဉ်းစားချိန်လည်းမရှိဘူးဆိုတော့အခုနှုတ်ကပတ်တော်နဲ့အညီဘလို့တုံ့ပြန်မလဲဆိုတာကဒါစကားပြောရင်ဒါအစဉ်ပြေသလိုဟုတ်သလိုလို့ပေါ့ရှိတာဒါပေမဲ့တကယ်သူတင်ကိုတင်ဒါမှမဟုတ်ရင်သူနဲ့ကိုနဲ့ကရောင်ကစားဖြစ်ပြီးဆိုရင်တော့နှုတ်ကပတ်တော်ကသိကောင်းထဲမှာရှိဖို့မလွယ်တော့ဘူးเนาะအတွေ့ထဲမှာရှိဖို့မလွယ်တော့ဘူးသူကမကျင်တတ်တာတွေကပုံများနေတယ်เนาะအော်အနှုတ်လက္ခဏာပေါ့နော်မကောင်းတဲ့ရောင်ပို့ပြီးတော့မြင်မိတယ်အဲ့တော့ဘလိုနည်းနဲ့ရမဖြစ်အောင်ဓာစီနိုင်မလဲဆိုတော့ဒီနီလန်းလေးတွေကိုကျွန်တော်သိဖို့လိုပါတယ်အဲ့တော့ပထမဦးဆုံးအခြားအကြောင်းအရဘာမှမသွားခင်ရံဖြစ်တဲ့ခါမှာနော်ပထမဦးဆုံးသိရမယ့်ချက်ကအဲ့ဒီရံဖြစ်ခြင်းကိုအမြန်ဆုံးဘလိုရပ်တတ်မလဲကျွန်တော်ပြောမယ်ဒါအရေးကြီးဆုံးချက်ဖြစ်တယ်ဘာကြောင့်လဲဆိုတော့သူကလင်မယားနှစ်ယောက်ယူထားရဆိုတော့ရံဖြစ်ဖို့မှမဟုတ်တာနော်အရင်တော့အရန်ချစ်ကြတယ်လေနော်စိတ်ကောင်းရင်လည်းတယောက်တယောက်ချော့နေကြတာပဲဥစ္စာအဲ့တော့အခုဇနီးမောင်နှံတွေဖြစ်ပြီးတော့မှတခါကလေးတွေလည်းရလာပြီးတော့မှရန်တွေဖြစ်ကြတယ်ကရောင်းစားတွေဖြစ်ကြတယ်ဆိုတာကဒါမူလရည်ရွယ်ချက်မဟုတ်ဘူးကျွန်တော်တို့ကရန်ဖြစ်ဖို့မင်္ဂလာဆောင်ခဲ့တာမဟုတ်ဘူးပြီးတော့ရန်ဖြစ်ချင်းအဖြစ်ဘာကောင်းကျိုးရလဲဆိုရင်ဘာကောင်းကျိုးမှမရှိဘူးအချို့တွေကဒါเนาะအချို့ Facebook မှာရေးတာတွေပါကျွန်တော်တွေ့ဘူးတဲ့တို့ကတယောက်တယောက်ရန်ဖြစ်လိုက်ချစ်လိုက်နေတဲ့ဆိုတော့ဒါက
အမှန်တမ်းပြောရရင်သူကတိတ်ရံမဖြစ်သေးလို့နော်အချိန်တိတ်မတက်သေးလို့နောက်တစ်ခုကမျိုးစေ့တွေကအပင်ပေါက်မလာသေးလို့သူကမျိုးစေ့ကျတဲ့အချိန်လေးပဲရှိသေးလို့သူကရံဖြစ်လိုက်ချက်လိုက်ဖြစ်နေတာနောက်ပိုင်းကအချိန်ပြတ်လာရင်သူကမှတ်တမ်းတွေကများသွားပြီလေဆိုတော့အဲ့မှတ်တမ်းတွေကပြန်ပေါ်လာပြီတနည်းအောင်ပြောရမယ်ဆိုရင်စိုက်ပျိုးခဲ့တဲ့မျိုးစေ့တွေအပင်ပေါက်လာပြီဆိုရင်တော့သူကအချိန်တက်ပြီးတော့နောက်ဆုံး꽌ချင်း꽌ချင်းတိဖြစ်တယ်အဲ့တော့ကွယ်ချင်းကွာချင်းတိမဖြစ်တဲ့အချိန်တွေမှာအချိန်တွေတိမရောက်ဘူးဆိုရင်တော့မှသူကကိုလက်နော်ဒါလက်တွေခြေတွေပါလာတဲ့ကိုတိလက်ရောက်ကျူးလင်မှုတွေသူကဖြစ်လာတယ်။နောက်တစ်ခုကစကလုံးနဲ့နာကျင်အောင်ထိုးနှက်ခြင်းတွေနော်တကယ်ကိုပြင်းပြင်းထန်ထန်ပြောရရရှိလာတယ်ဆိုတော့တယောက်တစ်ယောက်ပြောမှာဆိုအသက်ကိုပင်လင်နော်တေသွားစေခြင်းနဲ့စိတ်ဖြစ်တဲ့ခံစားချက်မျိုးတိနောက်ဆုံးကိုကလက်လျှော့လိုက်ပြီးတော့ကိုရဲ့အသက်ကိုပင်လင်ပြန်ပြီးတော့ကိုယ့်ကိုပြန်စီရင်တဲ့အချိန်တွေအထိရောက်သွားနိုင်တဲ့စကားလုံးမျိုးတွေကိုပြောမိတတ်တယ်ဆိုတော့ကျွန်တော်အခုမေးကုန်းမေးမယ်အဲ့ဒါကောင်းလားလို့ပြောရင်အားလုံးကဖြေမှာပဲမကောင်းဘူးဖြစ်ချင်လားလို့ပြောရင်ဘယ်သူမှမဖြစ်ချင်ဘူးအဲ့ဒီမှာဖြစ်ချင်အဆုံးထဲမှာဘယ်သူတွေပါလဲဆိုရင်ကိုယ့်ရဲ့သားသမီးတွေထိတ်ဆုံးသွားပါတယ်ပုံမှန်အဖြစ်ဒါလင်မယားနှစ်ယောက်ရံဖြစ်ပြီဆိုရင်ဒဏ်ရာစိတ်ဒဏ်ရာရသွားတဲ့သူတွေကကိုယ့်ရဲ့သားသမီးတွေဖြစ်တယ်သူကမပြောရင်သာနေမယ်အတွေ့အကြုံမှာသူတို့အယံဝန်းနေတယ်ချို့တွေကကြိတ်ပြီးတော့ငိုကြတယ်โอเคပြီးတော့ဘုရားသခင်ကတည်းကကြိတ်ပြီးတော့ဆူတောင်းတဲ့ကလေးမြောင်များစွာရှိတယ်။ဒါပေမဲ့အဲ့ဒါကိုသူတို့ဘယ်တော့မှသိရမှာမဟုတ်ဘူး။နော်သူတို့မပြောပြဘူး။ပြောပြတဲ့ကလေးတွေရှင်ရှိမှာပါ။ဒါပေမဲ့ပုံမှန်အားဖြင့်သူတို့သိရမှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့အဲ့ဒါကိုလိုချင်လားမိသားစုထဲမှာ။တေးချာလည်းမလိုချင်ဘူး။ဒါဆိုရင်မလိုချင်ဘူးဆိုရင်အဲ့လိုမျိုးအချိန်တက်လာမယ့်အရာတွေနောက်ဆုံးကိုမျိုးစေ့ဆိုင်ပြီးတော့အပင်ပေါက်လာမယ့်အရာတွေကြီးကြီးမားမားရံပွဲတွေမဖြစ်လာဖို့ရန်အတွက်သူကဘာလုပ်ဖို့လိုလဲဆိုရင်ရံစဖြစ်တော့မယ်ဆိုကြဲကအဲ့ဒါကိုအမြန်ဆုံးနှစ်ယောက်စလုံးကငါတို့ဘလို့အဆုံးတက်မလဲဆိုရအောင်အများနဲ့ကောင်းထဲမှာထည့်ထားဖို့လို့ဒါကြောင့်အခုအပင်ရံမဖြစ်သေးဘူးအခုဗီဒီယိုကြည့်တဲ့အချိန်မှာရံမဖြစ်သေးဘူးဆိုရင်ကျွန်တော်ဒီချမ်းပေးချက်လေးကိုပေးခြင်းတယ်ငါတို့အကယ်၍များကတော့ကစားဖြစ်เสียရနော်ရောင်တစ်ယောက်အပြစ်တင်เสียရံဖြစ်เสียအကြောင်းတရားစုံအခုရှိရင်စရံဖြစ်တော့မယ်ဆိုတဲ့အချိန်ကလေးကငါတို့ရက်ဖို့ကြိုးစားမယ်ဆိုဆုံးဖြတ်ချက်ကိုအခုတည်းကချပါဟုတ်ပြီဒါဆိုရင်ကဲဘလို့ရအောင်လုပ်မလဲနော်ဖြံပြေမဲ့လူလည်းမရှိဘူးလေရအောင်ဘလို့လုပ်မလဲအဲ့တော့ဘာလို့ရမလဲဆိုရင် तू ကရံဖြစ်တဲ့သဘောတရား तू အခြေတင်ဖြစ်တယ်တယောက်ကပြောမယ်တယောက်ကပြန်ချိန်မယ်တယောက်ကပြန်ပြစ်တယ်မယ်တယောက်ကပြန်ချိန်မယ်ဆိုတော့ဘာဖြစ်နေလဲဆိုတော့ तू ကဆက်ဝိုင်းလိုမျိုးပဲနော် तू ကချိန်ပြီးတစ်ခုလုံးဖြစ်နေတာဆိုတော့အဲ့ဒါကနှစ်ယောက်လုံးကိုချုပ်နှောင်နေတာလေအဲ့တော့အဲ့ဒါကိုဖျက်တော့ရမယ်နော်အဲ့တော့နှစ်ယောက်ရှိရတဲ့အကြောင်းမလို့တယောက်ကအရင်ဆုံးအဲ့ဒီရံပွဲကိုရက်တံဖို့ရံတွေအဲ့ဒီနော်အစင်မပြေမှုတွေကိုရက်တံဖို့ရံတွေတယောက်ကပထမဦးဆုံးလုံးရမယ်အဲ့ဒါဘာလဲဆိုတော့လုံးဝမတုံ့ပြန်မနဲ့ပါးစပ်ပိတ်လိုက်တာဒါနည်းနည်းခက်နိုင်ပါလေဒါပေမဲ့တင်းရဲ့အတွေ့အထဲမှာငါတို့လင်မယားနှစ်ယောက်ကရံဖြစ်ဖို့မဟုတ်ဒါပေမဲ့ရံဖြစ်လာရင်စဉ်းစားတာပါငါအရင်ဆုံးရက်လိုက်မယ်ကြည့်အဲအမျိုးသမီးကလည်းငါအရင်ဆုံးရက်မယ်ငါဆက်ပြီးစကားတွေအများကြီးမပြောပါပြောရင်သူအချိန်တက်ပြီလေနော်ဆက်ပြီးတော့ဆိုးဖို့ပဲရှိတော့တယ်အဲ့တော့ဒီဟာကြီးကဖျားလို့ရှိတဲ့ຢာမဟုတ်ဘူးငါတို့လုံးဝဖြစ်ချင်ခဲ့တဲ့ຢာမဟုတ်ဘူးဒါကြောင့်မလို့ဒီရံပွဲကိုမှားမှမှန်မှန်တယောက်ကရက်လိုက်နောက်ဆုံးနော်နှစ်ယောက်လုံးတယောက်ပြောလာပြီကြောက်ကြငါရက်မယ်လို့ဆုံးဖြတ်ရက်လိုက်ပါစပိတ်လိုက်တခါလဲတနည်းအောင်သွားလိုက်ဒီလိုပုံစံမျိုးအဲ့ဒါဘာလို့ခေါ်လဲဆိုတော့ तू ကဒီဆော့ဆော့လယ်နေတဲ့ဆက်ဝိုင်းကြီးကိုဖြတ်တောက်လိုက်တာနဲ့အတူပဲဒါတိတ်ပြီးတော့အရေးကြီးပါတယ်ရန်တွေ့ချင်းကုံပြန်ချင်းဆွဲရာက तू ကဘာကိုပဲမွေးထုတ်လဲဆိုရင် तू က confuse တယောက်တယောက်ရှုပ်ထွေးကုန်တယ်အဲ့တော့စမ်းစာလေးကျွန်တော်ဖတ်ချင်တယ်ဒီစမ်းစာလေးကနောက်ဒါရန်ဖြစ်ချင်းနဲ့ပတ်သက်ပြီးတော့ရန်တွေ့ချင်းနဲ့ပတ်သက်ပြီးတော့ပြောထားတဲ့စမ်းစာလေးဖြစ်တယ်အရန်ကောင်းတယ်အဲ့တော့ရာကုတ်เนาะအခန်းကြီး3အငယ်73ကနေကျွန်တော်ဖတ်ချင်တယ်78 ठी เนาะဒါလေးကိုတခြားလေးနားထောင်ပြီးပါဒါမျိုးစေ့ဆိုင်တဲ့အကြောင်းအရာလေးကိုပဲသူပြောနေတာဖြစ်တယ်ဒါကြောင့်ဖတ်ချင်တာဖြစ်တယ်သင်တို့တွင်အတက်အလိမ်မာနှင့်ပြည့်စုံသောပညာရှိတစ်စုံတစ်ယောက်ရှိလင်ထိုသူသည်ပညာဤနူးညံ့သိမ်မွေ့ခြင်းနှင့်တကွကောင်းမြတ်သောကြင့်ကြံပြုမှုခြင်းအဖြစ်မိမိအမှုတို့ကိုပြပါစေသို့မဟုတ်သင်တို့စိတ်ထဲမှာခါစွာသောဂုံပြိုင်ခြင်းရံတွေ့ခြင်းရှိလင်တမာတရားကိုမှုတာဖြင့်ဆံ၍မဝါကြွားကြနှင့်ထိုးသောပညာသည်အထက်မှတက်ရောက်သည့်ပညာမဟုတ်မြေကြီးပညာဇာတိပဂတိပညာနတ်ဆိုးပညာဖြစ်အကြောင်းမူကားဂုံပြိုင်ခြင်းရံတွေ့ခြင်းရှိလျင်မငြိမ်မဝုတ်ယုံရင်ခတ်ခြင်းစိုးညစ်စွာပြုမှုခြင်းအမျိုးမျိုးရှိတတ်၏စိုးညစ်တဲ့အရာတွေပဲဖြစ်လာတယ်မငြိမ်မဝုတ်ယုံရင်ခတ်တဲ့အရာတွေပဲဖြစ်လာတယ်ဘယ်အချိန်မှလဲဂုံပြိုင်ခြင်းရံတွေ့ခြင်းရှိမယ်ဆိုရင်အဲ့တော့သူရဲ့နော်လှုပ်ဆောင်ခြင်းနဲ့သူကထွက်လာမယ့်ရလဒါကိုသူကပြောထားပြီးသားဖြစ်တယ်ဆက်ဖက်ခြင်းနဲ့အထက်မှတက်ရောက်သောပညာမူကားရှေးဥစွာစင်ကြယ်ဤဒါဇနီးမောင်နှစ်ယောက်ကြားထဲမှာရှိရမယ်လေထုဖြစ်တယ်ထိုမှတပါအသင့်တနေတဲ့ဤဖြင်းညင်းသောသဘောရှိသွေးဆောင်လွယ်ဤဂယုနာနှင့်၎င်းကောင်းကျိုးနှင့်၎င်းပြည့်စုံဤလစ်လျူသောစိတ်ရှိ
六月前的更新，高龙巴的，是你毛人尿家的嘛？就木样么样，高龙巴的喏。现在嘞，都不收一个是的，给说说看下，别说吧说。来聊你的票，你的嘞，给杜爷，啊那些哥哥哪来背的？喏，哥爷，哥爷么别送，哥妈嘞么别送，你是的说哪个？哥哥嘞，都不报的。说天天嘞来聊嘞那边，明天嘞天真的也没有毛，明天过六进来又当数的也没有。所以当数的那么多，天天嘞都不是的，杜爷表母表叔那台。现在呢，都把我们媳妇堆上来了，那不都嘛，母女啊，来么媳妇，妈那姐呢，来么媳妇，看嘞，第二个抽来比说，第二个七千标，你老婆在说，第二个小辈来比说，第二个来家来不，看嘞嘛，喏，就宝马片，喏啊，就要家里个，是看那边比较对比较，男人啊，女的对比较，都偏来么媳妇，喏，所以说，哎，老表老小辈拿出来，小么比较，宝马片对吧？就啥比较咯，不是辈比较的看，相差不就啥来的。撇钱了的卡，没有的米卡，没一盘的，来比罗钱对你来说，他不收回去。然后第二个，一破旧啥的，不是背来的，是比罗的烟灰哦，没塞到屋出来过。第二个他不包烟，没有的米卡的一破撇。OK， 没有的米卡一破旧啥的出来过，没有的他不包，没有的不干的，少来破撇。所以说，对上路的，可有哪里来讲，广州的来讲，别说伊，你留到谁是？所以阿妈给你留嘛？就那西马没事啊，路来嘛阿那家西的，过子你得来阿那家西马呗，过开门得来阿那家西马呗。那过个那巴菲特买我有一笔，那有他那么好的，巴菲特买我也他那么好的。别说那路掉嘛没事，大家都是阿那家弟弟，就那把路掉破路来说，交给啥的，你留修不来。对，哎呀，看对我来三十片的这样不路，没得讲双倍了，他得业绩的，里面要加嘛，没得讲双倍了，喏，那你过把嘞，六万钱的跟生意。喏，给，那宋家买了有派表，宋在前年，对阿拉有派表来说咯。啊，等等，内情啊，表叔多多的，票买前的压抑，牛市股认得算接得加抑。啊，牛市接钱叫我今天就能表来哩。然后提前早点提前买它嘛，下个看你都撇了。啊，一天嘛等派表咯。然后第一轮就收完了钱嘞，我们要破烟，等下再打股三轮变什么？等下对过来三表，变表，喏，变表，retire 变老吧，喏，那个白老白个变表 retire 老吧，两牛嘛。别人送这些茶杯了，今天刚我们的 A 档都哭，不要跟路人呢，你少不言对，你压力先撇清楚压力，我们撇不言对，茶杯了，别人什么叫阿杯这嘛嘞？好吧嘞，是你忙呢，你要，乖别木，我们撇谁不言对，那这个人不言的，我们撇多少谁不言对，这个业绩也压个巴嘞，是了，傻撇的，傻阿撇没，这嘛瑞，那的别的哪几句是了撇来的。要够看见东看眼东啊！你的车来嘛嘞，把表他嘞是路线，你也不是讲你比如在看来路线，免得讲弄我累路下来。不老白阿姐你不是的，第多也不是听讲你比如在看来单嘞，地免得讲弄哈，听错比他偏多嘞。第六白，等我的是日后呢，这边宝妈不老白端你把子，你等我的是也屋底结果表呢端南部人得嘞，这个路阿得也个得马里边偏，第得马阿偏。不老白季节吧嘞，看哪吧嘞，说等毛季片的不是，对个 direction 阿龙哥，都个来比较老奶奶，对路呗。这毛人没打住的嘛，大牙嘞没打住，喇叭嘞没打住，都把个嘞都有不了，阿家牙嘞没打住，都是偏老古样多个。今年等下天的嘛些，等下下个月阿片没天秋路样来嘛。把不了这毛路表嘞说，路条个等不老白谁说你不是？等天的嘛些也要，不都嘛没样。所以这个业绩也个，天天嘛不老白谁说你不是？等下下呢，变表来点是干部喏，第一个等天秋没，等下木下的阿龙家嘞，等下表部嘛，天秋比他偏你没收入些，比如嘛开眼偏半斤是啥个，季节那么好乎，哎咯，怎么呢？阿伯子呢？是你忙呢呀？开眼偏半部没偏些半的，这个等天秋没呀个，等下偏的，等下下阿偏呢，偏阿个刚几倍的，多多的。过年啥生意都做家了，过个正月的、别正的，喏，这个我们刚面对的压力呢，表叔家来的，你那平时呀，哎，压力个路没修的，生意的包太干那边了，包多生意呢，刚多生意没出把握的，大家们就说得哈，平时看我期末过过的得哒，平时看我过年弄啥不正的，工表得带都的撇带手的，别那么细的，过年啥生意都做，工表得都撇把，期末得都撇把，刚多哎呀个下回比了嘛，明年表叔得都撇不完的，也有几把。然后这个苦，啊，改月面啊，
အဲ့တဲ့တော့ဇနီးမောင်နဲ့နှစ်ယောက်ကြားထဲမှာပေါ့နော်ကတောက်ကစားဖြစ်လာလို့အခြေအတင်ပြောတော့မယ်အခြေအနေမျိုးလေးဖြစ်လာပြီဆိုရင်လှုပ်လို့ရတဲ့အရာကဘာလဲဆိုရင်စကလုံးလေးတစ်ခုနဲ့တသက်မမှတ်ပေါ့နော်အဲတယောက်နဲ့တယောက်တတိပေးတဲ့အရာမျိုးပေါ့ဒီရံပွဲမဖြစ်အောင်ထိန်းချုပ်သွားစီမယ်အရာမျိုးလေးအဲတသက်မမှတ်လေးထားတဲ့နေဥပမာဆိုရင်ကျမတို့ဇနီးမောင်နဲ့နှစ်ယောက်ထဲမှာဆိုရင်
เออเอลมิวจะเออทิ้งโชว์เลยเดียร์ยาวบ่เนาะจะมาก็เลยเสียเอาทริปีราชีลูเสียก็เลยจะมากูทริปีราชีสไตรฟ์เบรกเนาะงารู้ดีเจนที่ใครยังอยู่จริงเนี่ยกูงารู้ส่งตลอดยาวสุดยามิวบ่เนาะส่วนดีจ้าก็เด็กเซมจีเลยส่วนเอลมิวเลยพิจารณาเปลี่ยนเจ้าเนี่ยเดียวปูบีรอดทริปีดามาพี่เด็กกูอยากจะเนี่ยมาชีเลยกูอยากโดดตากูเลยเปลี่ยนเลยบีรอดทิ้งโชว์เลยด้านเนี่ยดูบาร์เลยแต่จำลองยิ่งกูมามาเนี่ย จีเจล่าเรียบเจ้าตานาจีมาพิพูยันด้วยน้องอนาเกะมากูยังตาดมีเด็กกูจะน้องตัวรีเดียร์ยามยาตัวผู้ยันด้วยเสกเดียร์ยามยาตัวผู้ยันด้วยน้องทำผู้ตัวรีอนาเกะมาตัวรีทิ้งเมย์อินามิตาสุรีเนี่ยมากูยังมาเก้ามุกมีมีรอมาเก้าเนี่ยอินามิตีทิ้งเมย์น้องตาดมีเด็กมาพิเศษผู้ยันด้วยกูเนี่ยปงตัดที่พิพูนเนี่ยยิ่งจีบาร์เกี่ยวกับมีอ่ะ เนาะโอ้เต้นเนี่ยสกายบาร์เลยเชื่อเดียวว่าแม่สวยด้วยยามแม่เชื่อเดียวมีสีหลังเงี้ยนางมาคลีริชิมาแบบผิวมือบ้านเนี่ยกูอยากแค่เนี่ยมาบ่เนาะขนาดเราตัวบีโร่เลี้ยงเนี่ยสกายบีโร่บ้าแต่อจีเฮจันเนี่ยเลยแบบผิวสีชมพูอะไรเจ็บบาดว่าเด็ดเอลูมิโอแต่เนี่ยกูเนี่ยมีสวยน่าไปมาไอเลเวกันเนี่ยซาซาบีโร่เนี่ยมีอ๋อผิวละเด็ดเด็ดไอฮาริกูเลยเดี๋ยวบีโร่ด้วยชีอะไรที่เนาะกี่เชิงนั่นเหรอเนาะกี่เชิงนั่น
ယ်ရံမဖြစ်ဘူးလို့ကျွန်တော်မပြောဘူးเนาะအဲ့တော့ရံကတော့ဖြစ်တယ်เนาะလင်းနဲ့မရရှာနဲ့သွားဆိုတခါတလေခလုတ်တိုက်တာလေးရှိတာပေါ့အဲ့တော့ကျွန်တော်တို့ဒီနေ့ကเนาะရံမဖြစ်တဲ့လင်းများနှစ်ယောက်ဆိုတဲ့ဟာမျိုးကိုကျွန်တော်ပြောနေတာမဟုတ်ဘူးဒါရံဖြစ်တဲ့သဘောသဘာဝတွေရှိတယ်ဒါပေမဲ့အလင်းအမြန်เนาะထို့အမှုကိစ္စကိုထို့မီးပွားကိုတခါလေဒုက္ခရောက်လိုက်တဲ့အနေအထားအထိကိုကိုဒုက္ခပေးနိုင်တဲ့အနေနဲ့ကိုသားသမီးကိုမိသားစုကိုပြိုကွဲနိုင်မယ့်အနေအထားတိမရောက်အောင်ဘလို့ထိန်းချုပ်မလဲဒါလေးကိုကျွန်တော်အဓိကထားပြီးပြောနေတာဖြစ်တယ်ဆိုတော့ဆရာမနဲ့ကျွန်တော်အခုကျွန်တော်ပြောခဲ့သလိုပဲเนาะဒီရကိုဒီဆက်ဝိုင်းကြီးကိုကျွန်တော်ဖြတ်တောက်ဖြစ်ဖို့လိုတယ်เนาะဒီတန်ကြိုးကြီးပေါ့ကျွန်တော်တို့ချုံနောက်တိုင်းဒီတန်ကြိုးကြီးကိုဖြတ်တောက်ဖြစ်ဖို့လိုတယ်အဲ့တော့ဆရာမနဲ့ကျွန်တော်တို့ကြားထဲမှာနောက်တစ်ခါလေသဘောမတူညီမှုတွေရှိလာတဲ့ခါမှာเนาะစန့်ကျင်ဘက်တွေစပြီးတော့စကားပြောဖို့ဖြစ်လာပြီးဆိုရင်ဆောဆောဆရာမပြောသလိုပဲ၃နှုံးလေးကတော့3ပြည့်တဲ့၃နှုံးလေးကတော့မာနကိုအခွင့်မပေးနဲ့ဆိုတော့မာနကတော့ချောင်းနေတာလीเนาะသူကနှစ်ယောက်ဒါကြောက်ကစားဖြစ်ပြီဆိုရင်သူကဒါသူ့အတွက်အကွက်ပဲအဲ့တော့အဲ့ဒီမှာသူ့ရဲ့အတွေးတွေထဲမှာလာပြီเนาะသူ့ရဲ့အယူဆတွေအတွေးခေါ်တွေစစ်လာတိုက်တဲ့သဘောမျိုးရှိတာပေါ့အဲ့တော့ကျွန်တော်တို့ကအခွင့်မပေးဘူးလုံးဝလိုတယ်เนาะအခွင့်မပေးရအောင်ဒါဆိုအခွင့်မပေးဘူးဆိုရင်သူ့ရဲ့နီလန်ကပါလေအဲ့ဒါပါလို့ဆိုဘုရားရဲ့အလိုတော်ကိုလိုက်ဖို့ဖြစ်တယ်တဲ့ဒါဆိုရင်မာနကဟာတင့်စီကထွက်သွားလိမ့်မယ်နော်မနက်ကိုစီးတားပါဆိုတော့နှုတ်ကပတ်တော်မလာခင်မှာလာတဲ့နှုတ်ကပတ်တော်ကဘုရားသခင်အလိုတော်ကိုလိုက်ပါဆိုအင်္ဂလိပ်လိုဆိုတော့ submit ဆိုစကားလုံးလေးကိုသုံးတယ်ဘုရားသခင်ကိုဝန်ခံလိုက်ပါဆိုဘုရားသခင်ကိုဝန်ခံခြင်းကိုယေရှုခရစ်တော်ကပုံပမာအဖြစ်သူကသူ့ရဲ့အသက်ရှင်မှုအဖြစ်သူကပြောခဲ့တယ်လीသူကစာရန်နဲ့ရဲ့စာရန်မနဲ့ရဲ့ဒီစုံစမ်းနောက်ဆက်ခြင်းကိုသူကြုံရတဲ့အချိန်မှာနော်သူကဘယ်လိုတုံ့ပြန်လဲဆိုကြုံရတဲ့အချိန်တိုင်းမှာသူကကျမ်းစာလာသီးကကျမ်းစာလာသီးကသူကတောင်းပေးပြောတယ်ဆိုတော့သူကဘုရားသခင်အလိုတော်ပါလဲအဲ့ဒါကိုသူဝန်ခံမယ်ဆိုတဲ့အရာကိုပဲပြန်ပြီးတုံ့ပြန်လိုက်တဲ့ခါမှာမန္တန်ကသူ့စီကထွက်သွားတယ်။ဒါကြောင့်ကျွန်တော်လင်မယားနှစ်ယောက်ရဲ့ကြားထဲမှာเนาะတယောက်နဲ့တယောက်ဒီရံပွဲကိုရက်စီမဲ့အရာကိုเนาะဒါအမျိုးမျိုးသတ်မှတ်လို့ရပါတယ်เนาะချိုးတွေကလည်းเนาะဟာတို့ဒီညမှာပဲရက်လိုက်ရအောင်ငါဒီစကားလုံးလေးပြောလိုက်တယ်ဒီလိုပုံစံမျိုးတွေ။တယောက်ကစပြောပြီးဆိုနောက်တယောက်ကလည်းဒါအရှိကိုမဆက်တာပို့ပြီးတော့ကောင်းတယ်။အဲ့တော့ကျွန်တော်เนาะဒါကောင်းဆင်းလေးလုပ်ချင်အောင်တွေ့တဲ့တွေ့ကြုံတွေထဲမှာတော့သူကတယောက်ကရက်ချင်တယ်ဒါပေမဲ့နောက်တယောက်ကလုံးဝအလျှော့မပေးဘူး။အဲ့ဒါကဒါပြီးမှမဟုတ်တော့ဘူးเนาะတယောက်ကရက်ဖို့စူးစမ်းနေရဆိုရင်နောက်တယောက်ကအသားလေးသာညှိနေတော့ဆိုတော့အဲ့ဒါလေးကိုကျွန်တော်ရံမဖြစ်ခင်ကလေးကစူးစမ်းထားပါရံဖြစ်တဲ့အချိန်မှာအခုဆရာစောတီကပြောတဲ့စကားလေးဘယ်သူမှမမှတ်မိတော့ရံမစူးစမ်းသင်ပေးတဲ့အရာလေးဘယ်သူမှမမှတ်မိတော့အဲ့တော့အခုသင်ကမှတ်မိနိုင်တဲ့အချိန်အခုနှုတ်ကပတ်တော်နားထောင်တဲ့အချိန်ကလေးကငါတို့လင်မယားနှစ်ယောက်ရံမဖြစ်ခင်နောက်အခုရံမဖြစ်သေးဘူးဆိုရင်ရံမဖြစ်ခင်ကလေးကငါစဉ်းစားမှာငါဆုံးဖြတ်တာမရနော်ရံဖြစ်မဲ့အကြောင်းငါတို့အရင်ဆုံးဖြတ်အောင်စူးစမ်းမယ်တခါလေးဆိုရင်ကျွန်တော်ရံပွဲဖြစ်တဲ့ခါမှာနော်တခုခု
အခြေတင်စကားပြောတဲ့ခါမှာသူ့မှာကို့မှာအပြစ်တင်တယ်လေနော်အဲ့တော့ဒီလိုပြဿနာဖြစ်အောင်နေကစတာလို့သူကပြောလိုက်တဲ့ပြန်ပြီးပြောလေးရှိတယ်အဲ့စကားလုံးလေးဒီလိုပြဿနာဖြစ်အောင်နေကပဲစတာလေဆိုတော့အမှန်တော့အဲ့လိုပြောလိုက်တဲ့အချိန်မှာကိုကပြဿနာလေးကိုရောက်သွားပြီနော်ကိုကမသိလိုက်ဘူးနော်နေကစတယ်လို့ပြောပေမဲ့ကိုကအဲ့ဒါအေးစရအောင်လို့သူကဝန်ခံနေတဲ့သဘောရှိတယ်အဲ့ဒီတော့ကိုကရပ်ဖို့စူးစမ်းမှဖြစ်တယ်နော်အဲ့တော့အငင်းခုံနေဖို့မဟုတ်တော့ဘူးအဲ့တော့ရန်ဖြစ်တဲ့ခါကျရင်ဘယ်သူမှားတယ်ဘယ်သူမှန်တယ်ဆိုတော့လုံးဝမရှိတော့ဘူးမှားမှားမှန်မှန်သူကနော်အဲ့ဒီစူပူချင်းစီကိုပဲနော်ဆိုရှုပ်ထွေးချင်းစီကိုပဲသူကဥတီသွားတာကိုကျန်းစာတော်ကပြောပြတယ်ဒါမာနရဲ့နော်စာတန်ရဲ့နတ်ဆိုးရဲ့စိတ်ဝိညာဉ်တွေဖြစ်တယ်တဲ့အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုမိသားစုမှာအခွင့်မပေးဖို့အရန်ရေးကြီးတယ်နောက်တစ်ခုကျွန်တော်သတိပေးခြင်းတယ်ဆိုကလေးတွေနော်ကလေးတွေကဒီရန်ဖြစ်ခြင်းအပြင်နော်သူတို့ရဲ့မျက်စိရှိမှမြင်ရတဲ့အရာတွေသူကြုံရတဲ့အရာတွေကသူတို့ရဲ့တစ်ချိန်ကြရင်မင်္ဂလာဆောင်မဲ့နောက်ထပ်သူတို့ရဲ့အိမ်တော်ပြုခြင်းထဲမှာသွားပြီးတော့ဓာတ်ရိုက်သွားပြီးတက်ရောက်တယ်နော်သူကတင်ယူတာကိုသူမြင်တဲ့ကြားတဲ့အရာတွေကိုတင်ယူပြီးတော့အိမ်တော်ရဲ့ကိုသူကအဲ့လိုတိဆောက်တဲ့သဘောရှိအဲကြောင့်ကျွန်တော်တို့ကကိုယ်သားသမီးတွေရဲ့အသက်တာထဲမှာလည်းဘယ်အရာတွေကိုမျိုးစေ့ဆိုင်မလဲအရေးကြီးပါတယ်ကျွန်တော်တခုပြောခြင်းရန်ဖြစ်ခြင်းကဘယ်တော့မှကောင်းတဲ့အရာကိုဒါဖော်ထုတ်တဲ့အရာတခုမဟုတ်ဆိုပါစို့အခုကျွန်တော်အခု virus ဖြစ်တဲ့အချိန်ကာလဆိုတော့ဒါလေးဥပမာပေးပြီးပြောခြင်းတယ်သင်မိသားစုရဲ့ကိုကိုရိုနာဗိုင်းရပること ရောက်တာသင်လို့ခြင်းလားမလို့ခြင်းဘယ်သူမှမလို့ခြင်းကလေးစီရပဲလာလားမိန်းမစီရပဲလာလားကိုစီရပဲနော်ယောက်ျားစီရပဲလာလားဘယ်ကပဲလာလားမလာစေခြင်းဘူးအိမ်ထဲကိုလုံးဝအဝေးမခံခြင်းဘူးသိကြတယ်အဲ့ဒါကျွန်တော်ပြောမယ်ရန်ဖြစ်ခြင်းဆိုတဲ့အရာကအဲ့ဒီသဘောပဲဘယ်ကပဲဆဆဘယ်ကပဲဆနော်သူကအားနေချက်ပဲဆအမားကပဲဆသူကဝင်လာပြီဆိုရင်သူကဗိုင်းရပ်စ်လိုပဲတအိမ်လုံးကိုသူကတက်ရောက်တာဖြစ်တယ်ကလေးတွေလည်းသွားပြီးတော့တက်ရောက်တာပဝင်းကြုံလည်းသွားတက်ရောက်ကိုအလုတ်ကိုလည်းသွားတက်ရောက်တယ်အကုန်လုံးပေါ်မှာသွားပြီးတက်ရောက်တယ်အဲ့တော့ဒီအရလေးကိုမမေ့ပါနဲ့ရန်ဖြစ်တာကိုရိုနာဗိုင်းရပ်စ်နဲ့တူတယ်အဲ့လိုလေးမှတ်ထားလိုက်ပေါ့ဟုတ်ပါတယ်ကျမတို့ဇနီးမောင်နဲ့နှစ်ယောက်ထဲမှာအဲဒီလိုမျိုးကြောက်ကစားဖြစ်တဲ့အရာရန်ဖြစ်ချင်းနေအများတန်းရက်ငိမ့်သွားမှုရဲ့အတွက်စူးစမ်းမှာဖြစ်တယ်ဇနီးသူမဟုတ်ခင်မွန်းတဲ့ကအများတန်းအဲ့အတွက်အားစိုက်ထုတ်ပါဆိုတော့ကျွန်တော်တို့ဇနီးမောင်နဲ့မှာဆိုရင်အာဘယ်သူကပဲเนาะဟိုစိတ်ခူအောင်လှုပ်လှုပ်အဲ့တော့ကျမအနေနဲ့ကျမဘက်ကနေပြီးတော့ဆုံးဖြတ်ချက်ချတဲ့အရာလေးတခုကိုပြောပြမယ်။ဘလောက်ပဲငါဘက်ကမှန်နေပါစေငါဘက်ကမှားနေပါစေငါအရင်ဆုံးတောင်းပန်မယ်ဆိုတော့အဲ့ဒီအတွေ့အခေါ်လေးကိုကျမအမြဲတမ်းထည့်ထားတယ်။ဘာဖြစ်လို့လဲဆိုတော့ကျမဘက်ကနေစတင်နှိမ့်ချလိုက်ပြီးတော့တောင်းပန်လိုက်တယ်ဆိုရင်တစ်ဖက်ကဘာပဲပြောကိုယ့်ကိုချစ်နေတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ဘက်ကနှိမ့်ချလိုက်ပြီဆိုရင်သူကခွင့်လွှတ်ပေးပြန်အတွက်အစင်းသင့်ရှိနေမှာဖြစ်တယ်။ဒါကြောင့်မလို့ကျန်းစာကလည်းပြောထားတယ်အမျက်မပြေပဲနေမဝင်စေနဲ့ဆိုလိုတဲ့အရာကတဲ့နေနဲ့နော်ဟိုဘလောက်ပဲအာကတော့ကစားဖြစ်နေပါစေအတူတူနှစ်ယောက်နော်တကယ်ရင်ပေါ်မှာအဲ့ရမဝင်ခင်တယောက်နဲ့တယောက်ချက်ချင်းမြတ်တာနဲ့ခွင့်လွှတ်ခြင်းနဲ့ရန်ငင်းခြင်းနဲ့အဆုံးသက်သွားဖို့ရန်အတွက်တနေ့တာတနေ့တာကိုအဲဒီလိုမျိုးအဆုံးသက်သွားဖို့ရန်အတွက်ပြင်ဆင်ဖို့ရန်အတွက်လိုအပ်ပါတယ်ဒါကြောင့်မလို့ငါမာနသူ့မာနနော်ငါမှန်တယ်နော်သူကမှားတယ်ဆိုတော့မာနတွေနော်ခိုက်ရန်ပြုခြင်းအတွေးခေါ်တွေကိုမထားဘဲနဲ့နေ့ရက်အစဉ်တိုင်းမှာအိမ်တော်ရေးတာယာခြင်းနေဆိုရင်ဒီတစ်ခုလေးပဲမှတ်ထားပြီးပါကိုဘက်ကနေစတင်ပြီးတော့နှိမ့်ချပြီးတောင်းပန်ချပါလုံးဝတာယာလှပတဲ့အိမ်တော်ကိုသင်စတင်ပြီးတော့မြင်တွေ့ရမှာဖြစ်တယ်နောက်တစ်ခုမာနရဲ့အတွေးခေါ်တွေကိုလုံးဝလက်မခံပါနဲ့ကျမအဲ့ဒါတကယ်ကိုနော်အာဒါအိမ်တော်တိုင်းမှာတွေ့ရတဲ့အတွေးခေါ်လေးတွေဖြစ်တယ်ဆိုပါစို့ဇနီးတဲ့ရဲ့အတွေးခေါ်ထဲမှာမနဲ့ပေးတက်တဲ့အတွေးခေါ်လေးတွေရှိတယ်။အဲ့ဒါကဘာလဲဆိုရင်ငါယောက်ျားကငါ့ကိုကိုခြင်းမဆောင်။ငါ့ကိုဘယ်တော့မှနားမထောင်ပြီးဘူး။အတကြီးရဲ့သူဖြစ်တယ်။ငါ့ကိုဆိုဘယ်တော့မှမယုံကြည်ဘူး။ငွေတွေဆိုလည်းဘယ်တော့မှမအပ်ချင်ဘူး။ तू ဟာပြင်းတဲ့ယောက်ျားဖြစ်တယ်။ငါ့အပေါ်မှာဘယ်တော့မှကောင်းသောစကားကိုမပြောတတ်တဲ့ယောက်ျားမျိုးဖြစ်တယ်။ငါနဲ့ပတ်သက်လာလို့ရှိရင်ဘယ်တော့မှဦးစားမပေးတတ်တဲ့ယောက်ျားဖြစ်တယ်။စတဲ့အတွေးခေါ်တွေကမနဲ့စီကလာတဲ့အတွေးခေါ်ဖြစ်တယ်။အမှန်တော့ခင်မွန်တယ်ဆိုတာကကိုကိုတာဝန်ယူပြီးတော့ချက်ပေးခြင်းနဲ့အတွက်ကြောင့်မလို့ရှိသမျှဝင်တွေကိုထမ်းပြီးတော့ကို့ဘွားလေးကိုဝင်လာတဲ့သူဖြစ်တယ်။ဒါကတော့ကောင်းတဲ့ဘက်ကနေပြီးတော့ဖခင်ရဲ့အတွေးခေါ်နဲ့မြင်တက်အောင်ကျွန်မပြောပြတာပါ။တစ်ဖက်မှာလည်းမာနက်ကမကောင်းတဲ့အတွေးခေါ်ကိုပေးနေတယ်။ဆိုပါစို့ခင်မွန်တယ်ဆိုလေဒီအတိုင်းပဲခင်မွန်တယ်ဘက်ကနေပြီးတော့ဇနီးတယ်ကိုမြင်နဲ့နော်မာနက်စီကပေးတဲ့အတွေးခေါ်ဆိုလို့ရှိရင်လေဟာငါဇနီးတယ်ကစကားသိပ်များတာပဲ။ငါဆိုဘယ်တော့မှအကောင်းမမြင်ဘူးငါ့ကိုမချစ်ဘူးငါနဲ့အတူတူမနေပေးခြင်းဘူးဒါမို့ငါကမယုံရဘူးနော်ငွေကြေးတွေအားလုံးကိုဖြုံးပြီးတော့သူ့အဖွက်စားတွေတက်ပဲသူဝယ်နေမယ်သားသမီးတွေကိုကောင်းကောင်းမကြည့်ဘူးပြင်းတယ်စသဖြင့်မကောင်းတဲ့အတွေးခေါ်တွေကိုမနက်ကပေးမှဖြစ်တယ်ဒါကြောင့်မလို့ယုံကြည်သူများတတိရှိပါမနက်ပေးတဲ့အတွေးခေါ်တစုံတစကိုများကိုယ့်ရဲ့အုံနောက်ထဲမှာကိုယ့်ရဲ့အတွေးခေါ်ထဲမှာစင်ကြုံတော့တရားတွေထဲမှာလက်မခံမိဖို့ရတဲ့အတွက်အဲကျွန်မတိုက်တွန်းလိုပါတယ်
တော့နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီနေ့เนาะဆွေးနွေးသွားတဲ့သင်ကြားပေးသွားတဲ့အရာတွေပေါ့เนาะဒီအရာတွေပေါ်မှာကျွန်တော်လက်တွေ့လုပ်ဖို့လည်းလိုပါတယ်เนาะနှုတ်ကပတ်ကျန်းစာကတော့အကောင်းဆုံးအကျင့်လို့ကိုကျင့်မှာအချိန်တန်တဲ့ခါမှာသူကအသေးနံကိုရိုက်ရမယ်လို့ပြောပြီးပြီအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဘက်ကတကယ်လက်တွေ့လိုက်လို့ဖို့လိုတယ်အဲ့တော့လက်တွေ့လိုက်လို့ဖို့လိုတဲ့အရာတွေလည်းမှာစက်ကလေးတစ်ခုပြောပြခြင်းဒါကတော့ကောင်းတဲ့ဒါဆက်ဝိုင်းလေးပေါ့နော်ဒါတန်တရားဆက်ဝိုင်းလေးကိုပြောရင်မမှားဘူးသူကအကျိုးသက်ရောက်မှုတွေရှိနေတာပေါ့တယောက်ကလှုပ်လိုက်တဲ့အားဖြင့်တယောက်ကပြန်တုတ်ပြန်နေရအဲ့တော့ယောက်ျားနဲ့မိန်းမကြားထဲမှာဘာရှိဖို့လိုလဲဆိုရင်ဒီဟာလေးကကျွန်တော်ခဏခဏပြောရတာဖြစ်တယ်ယောက်ျားလိုအပ်တဲ့အရာကသူကလေးစားခြင်းဖြစ်တယ် respect and honor အဓိကဒါရေးကြီးတယ်အဲ့လိုပြောလို့ဂျန်တဲ့ຢာတွေဘာတစ်ခုမှမလိုဘူးလို့ပြောတာမဟုတ်ဘူးသို့တော်လည်းပဲဂျန်တဲ့ຢာတွေကနည်းနည်းလေးလိုက်လျောပေးလို့ရတယ်သို့တော်လည်းပဲယောက်ျားကသူကသူ့ကို respect honor မပေးဘူးဆိုရင်သူ့ဘက်ကဘာပြန်မပေးဘူးလဲဆိုတော့သူကချစ်ချင်းမြတ်တာပြန်မပေးတော့ဒါကြောင့်နော်ယောက်ျားတွေလိုအပ်တဲ့ရိုသေခြင်းလေးစားခြင်းနော်ဂုံပြုခြင်းဆိုတဲ့အရာကိုအမျိုးသမီးတွေဘက်ကပေးဖို့အရင်ကြီးတယ်အဲ့လိုပဲအမျိုးသမီးပဲမျိုးသမီးတွေဘက်ကနော်ပေးလောက်ဒီရိုသေခြင်းလေးစားခြင်းကိုပေးလောက်အမျိုးသားဘက်ကပေးရမယ့်အရာတစ်ခုကတော့ချစ်ချင်းမြတ်တာဖြစ်တယ်โอเคဆိုတော့တခါဒီမှာကိုယ့်ရဲ့ဘဝအသက်တာအသက်ရှင်မှုကဗာရိုးသေခြင်းစရာကောင်းခြင်းမှာကောင်းလိမ့်မယ်โอเคတခြားယောက်ျားတွေနဲ့နိုင်ရှင်လိုက်တဲ့အခါမှာကိုကအဲ့လောက်ကြီးသည့်အဆင့်တန်းတစ်ခုရောက်ချင်မှာရောက်လိမ့်မယ်သို့တော်လည်းပဲကို့မိမကသူ့ကိုချစ်တယ်ဆိုရင်နော်သင်ရဲ့အသက်တာထဲမှာရိုးသေစရာမကောင်းခြင်းနဲ့အခြေအနေတစ်ခုကိုကြုံရရင်တော့မှဗာအမျိုးသမီးကသင်ဘက်ကရက်ပေးတဲ့သဘောရှိတယ်ဘာကြောင့်လဲဆိုတော့သင်ကသူ့ကိုချစ်နေတာဟုတ်ဆိုမျိုးသမီးရဲ့သဘောတရားသူ့ကိုချစ်နေတဲ့လူတယောက်အတွက်သူကပြန်ပြီးတော့သူကအသက်ရှင်ပေးဖို့သူကဝင်မလေးဘူးဆိုအတိတ်တခြားစကားရပြောရမယ်ဆိုရင်နှုတ်ကပတ်တော်ရပြောမယ်ဆိုရင်ဒါရိုသေခြင်းလေးစားခြင်းပြောနေတာဖြစ် respect honor ဒါသိရေးကြီးပါတယ်ဒါကြောင့်ဒီအဲ့တော့အမျိုးသားကချစ်ပြီဆိုရင်အမျိုးသမီးကလေးစားမယ်အမျိုးသမီးကလေးစားတာကိုအမျိုးသားရပြီဆိုရင်တခါချစ်မယ်ချစ်တာကိုအမျိုးသမီးကခံစားမယ်ဆိုပြန်ပြီးတော့တခါလေးစားမယ်အဲ့ဒါရဲ့ကြောင်းပြန်ကိုပြန်တွေးလိုက် okay အမျိုးသားကမချစ်နိုင်ဘူးဆိုရင်ရိုသေလေးစားခြင်းအပိုင်းမှာညှော်နေလားအဲ့တော့အဲ့ဒါယောနေတဲ့ခါမှာအချက်ကတခါမျိုးသားရဲ့အချက်ကယောနေလာပြီယောနေလာလေခါယုတ်သေးလေးစားခြင်းကိုမပေးနိုင်တော့လေတခါအဲ့ဒီမကောင်းတဲ့နော်မျိုးစေ့ဆိုင်တဲ့ဆက်ဝင်းကြီးကဆက်ပြီးလက်ပက်နေဦးမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့နော်ကြိုတင်ပြီးတော့ကာကွယ်ခြင်းအကောင်းဆုံးဖြစ်တယ်ဒါကြောင့်ကျွန်တော်ဒီကောင်းသောမျိုးစေ့တွေကိုပဲခြေချပါကျွန်တော်နောက်ဆုံးနေနဲ့ဒီကျမ်းပိုက်လေးကိုကျွန်တော်ပြောခြင်းမှာအဲ့ဒါကတော့နော်ကျွန်တော်အားလုံးခရီးအသက်တာမှာသိထားပြီးသားကျမ်းပိုက်ဖြစ်တယ်ယောမခန့်ကြီးဆက်နှစ်အငယ်နှစ်ဖြစ်တယ်စေတလုံးကိုအစ်စ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းတို့ယောက်ျားလောအဲ့တော့သင်ရဲ့မိသားစုမှာအခုသွားနေတဲ့ပုံတရံနှစ်ယောက်တယောက်တစ်ယောက်တယောက်နဲ့တယောက်ကြားဆက်ဆံပြောဆိုနေတဲ့ပုံတရံတွေကဘုရားအလိုနဲ့ညီတဲ့အသက်ရှင်မှုပုံစံမဟုတ်ဘူးဆိုရင်နော်ဒီလောကရဲ့ဤစနစ်တွေဒီလောကရဲ့အသက်ရှင်မှုပုံစံဖြစ်နေတယ်ဆိုရင်သင်အရင်ဆုံးပြောရမယ့်အရာကသင်ရဲ့စိတ်နှလုံးဖြစ်တယ်စိတ်နှလုံးလို့ပြောတဲ့အခါမှာသင်တွေးတော့တွေးခေါ်ရရာသင်စဉ်းစားရရာသင်ယုံကြည်ဆွဲခံထားရရာဆိုအဲ့ဒီနေရာမှာဘုရားသခင်အလိုရှိသောမျိုးစေ့တွေကိုကြဲချဖို့ဖြစ်တယ်။ဒါနောက်ဆုံးနောက်ဆုံးပေါ့နော်။နောက်ဆုံးလှုပ်ဝက်ကြတဲ့ခုပြောပြမယ်လှုပ်ဝက်ချက်။အခုကျွန်တော်ပြောတဲ့အခါမှာတယောက်နဲ့တယောက်မျိုးစေ့ကြဲခြင်းတွေကိုပြောကြတာ။မျိုးသားအမျိုးသမီးကိုကြဲမျိုးသမီးအမျိုးသားကိုကြဲ။ကျွန်တော်တခုပြောခြင်းလှုပ်ဝက်ချက်။မျိုးစေ့ကကိုယ့်အကိုကြဲလို့ရတယ်။နော်။ကျွန်တော်သဘောပေါက်ဖို့လိုရတာကိုကိုယ့်ရဲ့အသက်တာထဲမှာနော်။ကောင်းတဲ့မျိုးစေ့ကိုယ့်ရဲ့အသက်တာထဲတကယ်ကောင်းတဲ့အသီးတွေတီးလာခြင်းတကယ်ကျွန်တော် transform လိုက်ပေါ့နော်။တကယ်ပြောင်းလဲသောအသက်တာကိုကိုဘွားလေတကယ်ပေါ်ခြင်းနဲ့ဆိုကိုဇနီးတဲ့ခဏထားလိုက်โอเคဒါမှမဟုတ်ကိုခင်မတဲ့ခဏထားလိုက်ကိုတက်တာနဲ့အရင်စပြုလို့ရဘလို့အစပြုမလဲသင်ရဲ့အတွေးခေါ်သင်ရဲ့ယုံကြည်ချက်ကိုဖရာအလိုနဲ့အညီပြောင်းပြီးတော့အသက်ရှင်လိုက်ဖို့ဖြစ်တယ်ဒါဆိုရင်သင်မကောင်းတဲ့စကားတွေမှာပြောတော့အာမင်ဘာကြောင့်လဲသင်တက်တာပြောင်းလဲသွားတာဒီခါဒီမှာဒီလင်မြန်းတယောက်ကြားထဲမှာဖြစ်တဲ့ပြဿနာတွေကတယောက်ချင်းစီအသက်တာမပြောင်းလဲလို့ဖြစ်တယ်ဖရာသခင်ကိုစက္ကန့်အနှံ့ချင်းမရှိလို့ဖြစ်တယ်ဒါကြောင့်ကျွန်တော်ကအားပေးခြင်းနဲ့ဝိညာဉ်သဘောရှိခြင်းနဲ့ဝိညာဉ်ပဂတိရဲ့တို့မျိုးစေ့တွေကိုစိုက်ပါဆောစောကကျွန်တော်ဖက်ခဲ့ရရနော်ဇာတိပဂတိမျိုးစေ့ကိုကျဲသောသူဒီဇာတိပဂတိအားဖြင့်ပုတ်ပြတ်ခြင်းအသီးနှံကိုရိပ်ရလိမ့်မည်ဝိညာဉ်ပဂတိမျိုးစေ့ကျဲသောသူဒီဝိညာဉ်ပဂတိအားဖြင့်ထာဝရအသက်ရှင်ခြင်းအသီးနှံကိုရိပ်ရလိမ့်မည်အဲ့ကျမ်းစာလေးရဲ့ပထမစကားလုံးနှလုံးကစကားလုံးကမိမိရဲ့နော်မိမိဆိုစကားလုံးလေးပါတယ်ဆိုတော့သူတို့ဘာကိုလိုက်ကျဲတာမဟုတ်ဘူးကိုကျဲတာအဲ့တော့ဝိညာဉ်ပဂတိရဲ့အသီးနှံတွေကိုမျိုးစေ့တွေကိုကျဲပြီးတော့ဝိညာဉ်ပဂတိအသီးနှံတွေကိုရိပ်ခြင်းအားဖြင့်စာပြီးတော့တယောက်ကနေပြီးတော့မိသားစုကိုအဲ့ဒီဘုရားသခင်မျက်မှောက်တော်တွေခေါ်သွားရအောင်ကောင်းမြတ်ခြင်းချစ်ချင်းမြတ်တာလေးစားခြင်းရိုသေခြင်းနော်တကယ်ချစ်ဖွဲ့ကောင်းခြင်းအထွေတင့်တယ်ခြင်းနဲ့လှပတဲ့မိသားစုအိမ်တော်တစ်ခုကိုအစာပြုအောင်လို့ကျွန်တော်ဒီနေရာကနေပြီးတော့အားလုံးကိုတိုက်တွန်းနှိုးဆော်ခြင်းပါတယ်အရောက်တိုင်းကိုဘုရားရှင်အထူးကောင်းကြီးပေးပါစေ